الحمد لله نحمده ونستعينه ونستغفره ونؤمن به ونتوكل عليه ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلل فلا هادي له ونشهد أن لا إله إلا الله وحده لا شريك له لا نظير له ولا مثال له ونشهد أن سيدنا ونبينا وحبيبنا ومولانا محمدا عبده ورسوله صلى الله عليه وعلى آله وأصحابه وبارك وسلم تسليما كثيرا كثيرا أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم ولا تقتلوا أولادكم خشية إِنَّا نحن نرزقهم وإياهم ونحن نرزقهم وإياكم إن قتلهم كان خطئا كبيرا ولا تقربوا الزنا إنه كان فاحشا وساء سبيلا ولا تقتلوا النفس التي حرم الله إلا بالحق ومن قتل مظلوما فقد جعلنا لوليه سلطانا فلا يسرف في القتل إنه كان منصورا ولا تقربوا مال اليتيم إلا بالتي هي أحسن والطالب وشده وأوفوا بالعهد إن العهد كان مسؤولا صدق الله العظيم لذلك نعم سيقولون في آيات دي هم عملية في كنو بيوار أتشدي هو وشي سبي جندام أتشدي هو دارينا فتا دي اللغة دي مدري بيها رئي بروغا دي اللو دي بو دبو دي اللغة دامي تھا رئي دي اللو دي بو لوگ لوگ نے سبھی لوگ لوگ نے سنوشی ہے اللہ تو یہ برکت بھی ہوتے ہیں لوگ سوڑانے کا اسے متی ہوئے ہوئے نہ اسے پی ہوئے ہو اللہ ہوتے ہیں اچھو جو میں ساو نے یہ نہ پتہ نہیں چلے لا رہا ہوں لوگ سوڑا بھاوے لو لوگ برکت نشی رہا ہوں وہ آتا ہے اسے میں پی رہا ہوں نیلا تو ہے اسے میں پی رہا ہوں اے لو یہ نہیں کو نہ ہونا نہیں جی امر ابو اللہ کا پر گام لو نے گام لو لا رہی کشی ہو اے ملو نہ ملو نہ ملو نہ کرو سا ما لو بچو گا میرو میرو بے لو دی تھی سی چلو گا تمہیں گا میں لو دی تھی سی چلو گا او کو یہ دی رو ہوا ہمارا پاس لو بے لو دی تھی سی لو نہ کہ چھو تو یہ کا کیا سنی مت ہو چو دے کو تو وہ نہیں جائے ہوا دی لو نے کو لو لو رو ما لو نے دی لو نے کو اے لو نے سو تو یہ ہوا گا سوں سوں یو تو ما جا سین دے تے کوے کو دی وی تو رہے چھ ترو اللہ کا دم تو ذلیل نہیں رہتے کہ جانا اب کو کوئی دیوار کے مطرو چل گیا تو میں کوئی یہ جانے میں لو پھر جانے کو مشاور نے کاٹ کی دیوار کے پانی میں انا روزہ کھانے میں ذکر لے میں تلاوت تو نہیں مجھے جانے کہ وہ جانے دوا تا وہ نہ چھ کہ میں سوا کیا اور لگانا اسے بھی لگانا میں مجھے گا کو مر خودو یا کا لگانا خودو یا کو میں سوا کیا تو میں کہ میں انشاءاللہ جنت یا وہ میں لگانا تو میں لو لو دے جی مکونا لگا دے لو گھر ہے تو تو یہ کام کر سوجو گا لے چلو یہ چٹے آؤں گا ارے بابو تو اللہ کا ہمیشہ میرے اتار دیں گے وہ مطلب کے لیے خشیت املا چویا ماں چاؤ لو مویا ماں چاؤ لو تھایا ماں چاؤ لو تارنی کو تک کے لو ملو تو وہ لوٹیا کا دنیا کو لا رہے تو تو یہ روزی کو تو یہ حالت لا لو میں نے تو یہ روزی کا دنیا ماں کو تو تو میں ایک بات کو گلوما سویٹھا لو یا ملا بھائی گلوما کو سویٹھا لو نے لوٹیا یہ بہت تاری سوئے تو یہ روزی کو دعا نہیں سوئے تو یا کو آم تو انہیں میں جو کیوں گئے وہ اپو روزی نے کھڑا تھا انہوں نے کہا روزی نے کہا نا کہا بارا نا بے گا چوئے میرے کون گو یہ اٹوئے کو کہا مسلمان کے مولا کافر یہ اٹوئے جنہیں کبھا کھڑا تھا مگا مگارو کبھا تھا اور انہیں کون حال میں ڈھان گئے لی آن روزی نے نولا کی تو آن روزی نے نولا ہی نو بنانی سو تاو یہ روزی تو ہمیں نہ بنانے سو سار یا تاو یا رکھنا تو ہمیں دورے ہاں یہ شیعہ میں تو رکھونا رکھتا کر آگے
تم میرا سینا میں تو دنیا میں وہی وہ مشکل نہیں ตาตะนี่มยูจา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 ตาตะนี่มยูจ
ဒီခလေးနဲ့တော့အများကြီးဘိုးကြီးကတော့ဘယ်လိုကြည့်လို့အဲ့တော့နံပါတ်တိကျတော့အမားကပါတော့အလ္လာဟ်ကိရမုဟာကြည့်လို့ဆိုတော့မတည့်ရောက်ပါအဲ့ဒါအီမန်ကတော့နေအဲ့တော့ကြောက်တာကတော့ပြောလို့ဘိုင်ဘယ်ကြည့်ပြီးဘုရားကအလ္လာဟ်ကြည့်ကြတာကသူ့လိုစီတဲ့သူလာနဲ့တွားလာရိုးရင်းကုန်းနဲ့ဘုရားဆွဲထားလို့မြောက်ဝဲလို့ဆူရိုင်ဘန်အလ္လာဟ်နဗီနာအစ္စလမ်ဝဆလမ်ကအလမအဖြစ်ပြတော့ရှိတဲ့ဘုရားရိုးဒီကိုင်ပါသွားတယ်မြန်မာပြည်လို့မြောက်သူစင်ရည်ရောအမေရိကန်တော်လည်းတရားတွေဆက်ကူတော်လည်းတရားတွေမလေးရှားတော်တော်လည်းဘုမာဘက်တန်းရှိရှိတရားတော်ကိုထင်ရတယ်မရဘုရင်ကိုယ်ရခလာအလ္လာဟ်ကိုဟဇရတ်ဆူလိုင်မန်အလัยဟ်ဆလတ်ဝဆလမ်ရဲ့ခေတ်ကမှာပါတဲ့လို့ဆိုတော့ဟဇရတ်ဆူလိုင်မန်ကတော့အာမတိရဲ့ကုရ်အန်ကျမ်းစာထဲမှာပါတယ်သူကတရိစ္ဆာန်ရဲ့စကားကိုလည်းနားလေတယ်နောက်လေဘူးရေဘူးတရိစ္ဆာန်ကိုဖရစ်တာကိုဂျင်ကိုအားလုံးကအုတ်ချွားအားလုံးရဲ့အပေါ်မှာသူ့ရဲ့ဘောတာညောင်းတယ်ဘုရားရဲ့ဘောတာကအလ္လာဟ်ဆူလိုင်မန်အလัยဆလမ်ရဲ့ဘောတာညောင်းညောင်းတော့တနည်းအားဖြင့်ဆူလိုင်မန်အလัยဆလမ်ဝဆလမ်ဒီလိုပဲနန်းတော်ထဲမှာထိုင်တဲ့အချိန်မှာသူ့ပြောကပြေးပြီးတော့ရောက်လာတယ်ကျွန်တော်တို့ရှောက်တာကဥပ္ပယေကြီးဆူလိုင်မန်အလัยဆလမ်ဘုရားရဲ့နဗီကျွန်တော်တို့ကိုကဲပါကျွန်တော်တို့တနာပါအဘဖြစ်လို့အဘဖြစ်လို့ဆိုမလို့နဲ့ကျွန်တော်ခုနဆိုင်မှာဈေးရောက်တယ်ကျွန်တော်ဘုရားကိုကြက်တာလို့ပေါ့ဈေးရောက်နေတဲ့အချိန်မှာမလီကူမောကအဲ့ကနေလို့ချက်သွားချက်သွားတာရိုးရိုးချက်မသွားဘူးကျွန်တော်လည်းငါလုံးဝတက်လို့ကျိုးလို့ဒီချက်နဲ့ချက်တော့မပေါ်ပြန်သွားတော့ကျွန်တော်တန်ပြားဖြစ်နေကျွန်တော်နဲ့ပတ်သက်ပြီးတခုခုတခုခုသူ့မှာအချက်ရှိနေတယ်ကျွန်တော်ခေါ်ဖို့လာတာမရှိဘူးအဲ့တော့ကျွန်တော်ခဲ့ပါဟုတ်ကဲ့သမန္တရမန်ကရလာသမန္တအချင်းရောင်းလိုက်တော့မှမဟုတ်အခုသမန္တလာမသမန္တလာဒီကောတမီကကျွန်တော်ပြုချီပါတော့ကျွန်တော်ဒီကောငါ့ကျုပ်ပေါ်အောင်လာပြီကျွန်တော်တရားနေကျွန်တော်ဒီမှာမနေကျွန်တော်ဟာတော့ပြောဖို့ပြန်ခမင်းလေးဘုအမိတ်ပြီအလတ်ဆူလာမန်ကလေးဘုလက်အမိတ်ပြီတရိစ္ဆာန်ဘုလက်အမိတ်ပြီလို့ရငက်နေဘုလက်အမိတ်ပြီလို့ရခမင်းလေးဘုအမိတ်ပြီလေဒီကနေ့ကတော့မိုင်းငါတော့ဝေးရတယ်ကျွန်တော်ပို့ပြီမိုင်းငါတော့ပြန်ဒီမှာတော့လေးရတဲ့ဘုံချလိုက်တယ်ဘုရားကလေးနဲ့ဘောရလေးလေးရပြတော့ဒီပြန်ပါ့မယ်။ဒီဘုအမေကလေးပြေးလိုက်ပါကျွန်တော်တို့ဒီကနေမိုင်းငါးလုံးဝေးရတယ်ကျွန်တော်ဒီမှာမနေဘူး။အော်ဆူလိုင်မန်အလัยဟ်ဆလမ်ဆလမ်ပါဒီဘုဘီအမေရှင်ဒီပြကြတာမှတ်လို့ရတယ်။ဒီကနေမိုင်းငါးလုံးဝေးရတယ်တော့ပို့ပြီးလိုက်မှာ။ပို့ပြီးတော့ညနေလောက်ကျတဲ့ခါမှာဟဇရတ်မလကူလ်မောတ်حضرت اسرائیل علیہ الصلوۃ والسلام اطوائے نے تمام موسی سلیمان نے تو نے تو سلیمان کا کروائی کون ہے وہ دعا وہ نو دعا روش تیرے تو میں لو یش کر لو اولو تو جی دی لو جی جی لو لو دلو چی سرو پوری کا کتنا چھ نگو میں تن جائے میں نہ میں جائے نہ وہ ٹھیک ہے او میں اس لو تو تو جی لے جی جی لے سو ہاں چلو بھلو بھلو لے میں بھلو بھلو لے رہا ہوں کہ یہ نے کا اولو تو မတန်ကြီးကပြောပါကျွန်တော်ကမလီပူမောကသူ့သူ့ဘရချီတယ်နှောက်တော့ချီတယ်ဆိုပြီးတော့ကျွန်တော်စိုးရတယ်ကျွန်တော်ဒီမှာမနေဘူးပြောလို့ငါသူ့ကိုလေးဖို့အမိတ်ပြလိုက်ရတယ်ဒီကနေ့မှငါတော့ဝေးရနေကိုပို့ပြလိုက်ဆိုတော့ဘုပ္ပိကျလာကိုပို့လိုက်ရမိသားစုကိုပဲပါဝင်တယ်ဘလို့ပဲစိတ်မကောင်းပြန်နောက်ပါလို့ကိုလားကိုရှာအဲ့တော့ဘယ်လိုမျိုးစိတ်ပြောင်းချောချပြောင်းလဲမလီပူမောကဘာပြောလို့ဆိုတော့မျက်လုံးသူ့ကြည့်တာကတော့မဟုတ်ဘူးကျွန်တော်စင်ရဲနဲ့မှဒီကောင်ပါနေတယ်ဒါပေမဲ့နေရာကဒီလိုဆိုရင်မဟုတ်ဘူးဒီနေ့မှငါတော့ပြည်နေမှာအသက်ကိုလို့ရအောင်အဲ့တော့ကျွန်တော်ပြန်ကြည့်ရင်ဆင်းရဲပါဒီကောင်ပဲလားဆိုသူ့ကြည့်တာဟုတ်တယ်ဒီကောင်ပဲဒါပေမဲ့အသက်ကဒီမှာမလို့အောင်မှငါတော့ဝေးနေတယ်မကျွန်တော်စဉ်းစားတယ်ဒီကောင်လူလားကြောက်အနေနဲ့ဇောရအချိန်အမီဒီကနေ့မှငါတော့ဘယ်လိုမှမလို့တော့ဘူးမရနိုင်ဘူး
ုမာဘလို့အတေတာနဲ့ပြင်းသက်စီဘလို့ပြင်းတာနဲ့ဘာပဲနိုင်ငါတော့ဒီဘလို့မရောက်တာကျွန်တော်အော်ရအလ္လာဟ်မေတော်မမားနိုင်ဘူးအလ္လာဟ်မေတော်မမားနိုင်ဘူးဒါပေမဲ့ဒီပေါ်ဒီမှာချက်ချက်လေးနဲ့မိုင်ငါတော့ဒီကအဝေးကြီးအာအော်ကြီးပြူးကြီးကြီးတာကြားတယ်ဒါပေမဲ့ကျွန်တော်သတ်မှတ်တဲ့အချိန်ကနေဘုရောက်တော်တော်မိုင်ငါတော့ဒီမှာဘုချွာရောက်ပြီရောက်ပြီဆိုတော့ကိုယ့်အသက်ကိုလုံးဝပို့သွားလိုက်ကျွန်တော်တို့ကတော့ပြေလို့မလို့ဘာလို့မောတာပြေလို့မလို့ဒါကလည်းရိုးစီပေါ်တော်လို့ဝိုင်းဆိုင်ပါလားအာဒီဒီမမနေဘူးကိုယ်ကလည်းမရှောင်ပြေးနေပဲမလို့မောတာမသွားတယ်တော့အလာကျတော့ရိုးစီပေါ်ပါပြီဆက်ရိုးစီပေါ်ပါပြီဆိုတော့သွားတယ်စကားတော့ပေါ့တယ်အဲအခုဒီမှာဒါပေါ်လာပြေးတယ်ဝလာတတူအောင်လာတူခါရှက်တူလာဒီကကျွန်တော်တို့မှာစိတ်ပွားရေးချက်သေးတာကျွန်တော်ကမြုံးပြန်နေအားလို့ကျွန်တော်ကဘာလဲဆိုတော့وہ پانچ کا ہمیں کہتے ہیں الحمدو ہمارا رب ہے اے دور ہے تیرا پیچھے تیرے تیرا پیچھے کو ہم وہ کون ہے میں نے کہا جس طرح بھی کھانے میں بہت اچھا میں درو سنو بڑے لوگ کھیو ملے کھلے جو جو چھلے کا منے گروہ کھیو ملے بڑے لوگ جاری آنو بجاو کیوں رہا تو چوئے رہے تو رو ہوتے ہیں نا تو چوئے رہے تو بھی تو تمہر تو سندھا نہ لی میں گھائے ہوں تو بھی کسی مو بے بلاو لانے وہ آمو بلاو لانے لے جب میں یقین کاؤں میں ہوئے تھا نہیں ہو سائے ကျွန်တော်မိတ်ဆွေပြောမဒီနာမှာသူကလေးကြောင်းပို့ပြီးတော့ကြောင်းပို့ဖို့တောင်းတယ်တောင်းရင်တော့ကျွန်တော်အခမ်းအဝင်လုပ်ဆက်သွားတယ်ကျွန်တော်ရဲ့ပါဝါတော်ကိုတိရဟဒီရဲ့ချပ်ပါတော့ဟာဆရာမိတ်ဆွေကဖယ်ဒီကမောင်းလာတယ်အဲ့ဒါဘာဖယ်ဒီလို့ဘော်ဒီကြောင်းဖယ်ဒီမောင်းလာတာကတော့မဟုတ်ပါဘူးသူကလေးကြောင်းပို့တော့ဟာဆရာမိတ်ဘတ်တစီအကျေဦးနဲ့မောင်းတာဟိုဘိုင်ဒီမှာလေးဘာလဲမူထားတဲ့ကလေးအရောင်းရှိတာဘောအောချာကမိဘတစီတဲ့ရောမဟုတ်ပရိသေချုပ်ကြောင်းတော့ပြတ်နေတယ်ရောမဟုတ်ဘာလို့အားလုံးအော်ဒီလဲတော့ဟာရည်ပဲဘာလို့သူတို့ကြည့်တယ်ငါကျွေးတော့မဟုတ်ဘူးကျွေးတယ်ပဲအလားကျွေးတော့လူကြောက်နေတယ်အောင်ကျွန်တော်တို့မှာကတ္တနာကငါကောင်းကျွေးရမယ်ငါဒီကောင်းသေးရမယ်ငါဒီကောင်းသူတို့လိုရမယ်ဘာလို့အများကြီးလဲအလားကကျွန်တော်ကိုအထုတ်လိုက်ချပြီးတာမဟုတ်ဘူးဘုပ္ပါလေးခင်ဗျားဘယ်ဒီငါရောက်ဒုညမှာရောက်တော့အဲ့ဒီငါရောက်ပြန်ဒီကောအလားလည်းမရှိနေပြီလေခင်ဗျားကြည့်ဖို့ခင်ဗျားရှိပွားရမှာဘလို့ပဲကတ္တာလေးခင်ဗျားကြည့်ဖို့လို့ရှိတာဒီကုရအထမချီရတာလေခရှေတိမလာမင်းတို့မတပ်ပြည့်နေအောင်လာတဲ့ကိုမင်းတို့ရဲ့သားသမီးကိုခရှေတိမလာကျွေးရမှာကြောက်လို့ကျွေးရမှာကြောက်လို့အစင်မပြေမှာကြောက်လို့စက်တဲခင်မှာကြောက်လို့ခလေးတွေကိုမတတ်နဲ့နာမောနာရဇုဘုံနာမောနာရဇုဘုံမင်းတို့ကရိုစီပေးကြမင်းရဲ့စီပွားရေးမှာတိုးတက်မှုလာတာဝိယာကိုအဲ့ခလေးတွေကိုအကြောင်းခံပြီးတော့အဲ့ဒီအသက်ကြီးတဲ့မိသားစုတွေကိုအကြောင်းခံပြီးတော့အိမ်မှာရှိတဲ့အဖိုးအွားတွေကိုအကြောင်းခံပြီးတော့အိမ်မှာရှိတဲ့အမေအဖေတွေကိုအကြောင်းခံပြီးတော့ဒီကျွန်တော်ကဘာသက်ကိုလောက်ပါလဲကျလားကျွန်တော်ကမိန်းမမယူရသေးဘူးအိတ်တတ်ထားမှလားလာပြီးဇရာကဟုတ်ပါတယ်အိတ်တတ်မှန်းအိတ်တတ်ပဲထားပါဒါပေမဲ့စကားကိုမှတ်ထားစကားကိုဒီရက်ကမှတ်ထားရမှာကအလ္လာဟ်ပြောနာဘာကတ်ဆိုတာကကျွန်တော်တယောက်ပဲရှာတယ်ကျွန်တော်စဉ်းစားတာကငါဣတ္တတနေလိုက်ငါတို့လူများတယောက်ပဲကောင်းကောင်းဆုလို့ရမယ်ဘဝတက်ဒီကိုကြီးအပွားကြီးနေမယ်ဆိုရင်ဘုံမဆုံးမညီမတယောက်ပဲရှိသေးတယ်ဘာလို့လဲအများကြီးငါရှာတဲ့အဟူမာလည်းတော့မင်းညီမလည်းကောင်းမစေဘူးဟာကမတွေ့ပါဘူးဆိုတော့အမြင်ကြတယ်ဘာလို့ကြည့်ရကစဉ်းစားတယ်ဒါပေမဲ့အလ္လာဟ်ကဘာကြောင့်ဒီလဲမဟုတ်ဘူးမင်းတွေးတာမှားနေတယ်နော်နာနုနာဇုကူမဝိနာနာဇုကူမဝိယာကူအင်းတို့ကအလ္လာဟ်ရိုဒီပေးကြတာမင်းတော်လို့မဟုတ်ဘူးမင်းတို့မိခိုးပြီးနေတဲ့ဒီအွားကြီးတွေကြောင့်မင်းတို့မိခိုးပြီးနေတဲ့ဒီအဖေကြောင့်မင်းတို့မိခိုးပြီးနေတဲ့ဒီသားသမီးတွေကြောင့်မင်းတို့မိခိုးပြီးနေတဲ့ဒီမဆုံးမတဲ့နေရာကြောင့်အလ္လာဟ်ကိုလည်းချက်ချင်ရတယ်အဲ့တော့အလ္လာဟ်ကပါပြောတယ်လူဦးရေများလားမကြောက်နဲ့ရိုဒီငါပေးမဘာကတ်ငါပေးမကျွန်တော်ကတော့တော့ဘုခုလူရဲ့မြားရင်ကဘလို့ကျွေးမလဲငါလူရဲ့မယူဘူးအဲ့တော့ကိုယ်တော်လေးကိုယ်ရင်းရတာအဲ့တော့ဘောကတော့ဘာကတ်ကဗျာနာကျေတယ်မှုဆိုတာဘယ်ကတာကျွန်တော်နားလေဘူးလားမစလမန်မစလမန်ရဲ့ခိုင်ကြတာမြန်ခိုင်ကြတယ်ကျွန်တော်တို့ကမျက်စိမေးကြတော့နင်းနေတာပေါ့ကျွန်တော်တို့ကအစွန်းထိုက်တာပေါ့ကျွန်တော်တို့ကအမှန်တရားကိုလက်ခံတာအလ္လာဟ်ရှိမကမှန်သေးတယ်အလ္လာဟ်တရားကိုကိုယ်ရအလ္လာဟ်ကိုယ်တောင်းပြီးပါတယ်အလ္လာဟ်လည်းလို့တော့ဒါတော့ကျွန်တော်တို့ကဒီသာသမီတတ်ကြတယ်အတော်ကြောက်ကြတော့တယ်ဟောလည်းညကမိလည်းကုရ်အာန်မှာအလ္လာဟ်ရှိမကခရစ်ယာန်ကိုဗလန်တို့တိုင်းလာတယ်ဆိုတော့ဟောလည်းညကမိလည်းမှန်တယ်နလိနလိကိတိုင်းကပဘာတိရလို့ဆိုခရစ်ကိုနလိတိတိနိုးတိုင်းတဲ့အချိန်မှာအမျိုးသမီးကပုံဝင်မရှိဘူးညာ
ကိုမရှိအောင်ရှင်းလို့တိုက်လို့ရတယ်အဲ့တော့ဘာကြည့်ရတယ်လဲဆိုတော့အနည်းဆုံးနနစ်ချာ၃နှစ်အတွင်းမှာခလေးတယောက်ယူလို့မရခဏဘုအခုမွေးလို့တော့တော့ဘုမနဲ့တိုင်ယူလို့တော့တော့လို့စကားရှင်းအောင်လားမနေ့ဒီခရီးပြောက်ကိုလို့တိုက်လို့တိုက်ပြီးလို့ရှင်တော့ခရီးပြောက်ယူတယ်။ဒါပေါ်ကအလာပြေတော့အော်ဒီသားသမီးမရအောင်လုပ်တဲ့ဤဇာအရုပ်ကဒီတောင်းခမဲကျုံးလို့နေတယ်။အလာကခမဲကိုတော့နခရီးဝေးအောင်လုပ်လို့မပြောဘူး။ဝလာတတ်လို့တတ်လို့ဆိုအဒီမှာပဲတတ်ရတာကိုပြောတာ။ဝလာမတတ်နဲ့ဝလာတတ်လို့မတတ်နဲ့အောလာဒ်အမီယာတာသမီးကိုခရှက်တဲ့အင်္ဂလာမကျွေးရမှာကြောက်မလောက်ငါမှာကြောက်လို့မမပြေလဲမှာကြောက်လို့အဲ့လိုဆိုရင်တိတ်ကလေးကိုမတတ်ပြင်းတယ်မတတ်ပြင်းတယ်ဆိုတော့တတ်တဲ့ပုံစံအမျိုးမျိုးရှိတယ်ဘုရားကျွန်တော်ပြောလို့လုံးဝသတိမတိအောင်သတိမတိအောင်တာသီတိုက်လိုက်ဒါလည်းကလေးကိုတတ်ပြင်းတဲ့လူပဲတော့သတိကြီးလာပြီအဲ့တော့ချက်ချလိုက်တယ်ဒါလည်းတတ်ပြင်းတဲ့ပုံစံတလူပဲအဲ့တော့ကျွန်တော်ကဒီအမလီလို့ပြောလို့ချမ်းသာရဲ့ပါတော့မရှိတာမချမ်းသာခြင်းအကြောင်းရင်းကိုအလ္လာဟ်ကုရ်အန်ထဲမှာပုံပုံလေးပြောနေတာအဲ့လုံးတဲ့လုံးဘုကကမဟာကျွန်တော်တို့ကလုံးတာကချမ်းသာခြင်းလို့ဒါပေမဲ့အလ္လာဟ်ပြောတာမင်းတို့လုံးတဲ့လုံးဘုကမချမ်းသာတဲ့လမ်းကြောင်းပေါ်နေတာဘောပေါ့လားပဲအဲ့တော့ကျွန်တော်တို့ကလုံးတဲ့ဆိုတော့ဘောဘူးဘောပေါ့နာမနာဇုဘုဝအီယာဘူရိုဒီဘုကအလ္လာဟ်ပြီးတော့ကျွန်တော်ခဏခဏပြောပြပါလေဟဇရတ်အယ်ယုအလ္လာဟ်ရဒီနာအလိဆလာတ်ဝဆလမ်ယက်အိမာနေပဲခါလေတို့သူကြီးတွေဆိုတော့တော်ကုန်နေတာလူတဲ့တဲ့မှာအမျိုးသမီးဆိုတာတကယ်လေဆိုတော့လောဘစိတ်ကြီးလောဘစိတ်ဆိုတာကဒီမှာဒုအချက်ကြီးယောက်ျားလေးတဲ့ပုံများအဲ့တော့တမန်တော်အိဘလိုင်ဆာမေဇလီကဘာလို့လို့ဆိုတော့ကျမတို့ဒီမှာဒီလိုပဲစားလိုက်တောင်းလိုက်စားလိုက်တောင်းလိုက်စားလို့တောင်းလိုက်တော့သွားလိုက်တယ်အဲ့ဒါကြောင့်လည်းငါတို့ကလူမှုရှိမှုနာရေးအတွက်ပြေးမှုရှိမှုကံကျင်တဲ့တွန့်ကျင်တဲ့ငါတို့ကစူးစောင်းကျင်တာပေါ့အဲ့တိယူပါလေစကံကမရှိတဲ့အလ္လာဟ်ပြည့်တယ်ပဲအလ္လာဟ်ပြည့်တဲ့ကောင်းမှုစားဦးတဲ့တော့ခလေးမှုနာရကောင်းမှုတော့မတည်ဘူးဟုတ်ဘူးသဖို့ဘူးလို့ဘာသိရဥစ္စာပစ္စည်းတော့နောက်ဆုံးမိန်းမကလည်းပေါင်းရင်ပေါ်တယ်သူကအချမ်းပြလိုက်ဒီလိုလို့ခလေးရှေ့ရောက်နေကျမနဲ့အပါရောနေသွားတယ်တရားနာနေတယ်အရောတော့အဲ့တော့ဒီရှိမမဒီလိုလည်းပြေးကြလို့ရတဲ့ဥစ္စာနေတိုင်းဆုမှဆုမှလူရှိအောင်ရောရတယ်ကြောင်ကြောင်ရောရမဟုတ်ဘူး။ဟုတ်ပြီလား။အစ်မပြန်လာအဲ့ဒီပစံလေးနဲ့လုတ်ရရှိတာဘာရံပေါ့အမျိုးသမီးတို့ရဲ့တဘာဝအတိုင်းစူးစောင်းတာ။အဲ့ဒါအယူပါလေဆရာတို့ကအောက်မိမတို့တစ်ခါတည်းတချို့ကိုတရားဟောလို့မရဘူး။တို့ဒီတိုင်းနဲ့တို့လုံးနဲ့လုံးနဲ့ခလုတ်ချင်းမှတို့အာအေးဟုတ်တာပဲပြောတာ။အဲ့ဒါမှသူကတခါလေးနားနေတယ်။အဲကြောင့်သူကမကအမေရှိတဲ့မိမနဲ့မရှိတော့လို့ကျမကဒီပို့လို့ရတယ်လို့လုပ်တယ်။သူစကားကြီးကအကုန်လုံးနားတော့လို့ရှင်အားလုံးမှဟိုကားတဲ့ဦးတင်ဒီမမသိနေအောင်လည်းပြောချပြီးကြည့်တယ်။အဲ့တော့နေရာတိုင်းမှာသူစကားကြီးဘူးများ။အဲ့တော့ဟာတတိပါလေးဆရာမကတော့ကောင်းပဲတော်တော်တော်ရပ်မိုင်ပို့ပြလိုက်တဲ့အားလုံးအထုပ်ကိုထမ်းပြီးတော့နားလာတော့ဒီမိမပြန်လာ။ကျွန်တော်ညာနေဦးဆိုင်နေတယ်ခရိုင်ဆက်နိုင်ချူဖဇတ်ပြထလိုက်ဆက်နိုင်ချူပြီးသွားပြီရရှိဘောကိုရာကိုယူပြီးအရုံးရောင်းစရာရှိတဲ့ရောင်းကိတိမှာရောက်သွားပြီဒီနေ့ဆက်နိုင်ချူနေငါဒုတိယငါကနာမည်မကိုက်သေးဘူးဘုရားကြီးကဘယ်လိုလုပ်လဲခရိုင်ဘနနေရှိသွားပြီခလေးကတော့ခလျောက်ရှိရောက်ပြီးလာပြီရှင်းတယ်ကိုမလက်ဖဇတ်ပြလာဆက်နိုင်ချူကအိမ်ပြန်တော့ရောင်းစရာရှိတဲ့ရောင်းကိတိချက်ဖို့စားနေပြီအဘူဆမ်နိုင်ထိုးနေပြီငါကဒုတိယတကောင်နာမည်တော့မကဲဘူးတကောင်ပဲလားဘလိုက်ပေါက်ထဲမှာဘလိုက်ထဲမှာတကောင်ပဲဖြစ်တယ်ကွာနဗီဆိုတော့နဗီရဲ့တလုံးသားကတန်တရားတော့မရှိဘူးသူအလ္လာဟ်ကိုတိုက်ရဲအလ္လာဟ်နဲ့ဆက်တယ်ပြီးတော့အလ္လာဟ်ကိုပါရီတာတာအချိန်ကြီးတော့နောင်သွားပြီကျွန်တော်ရဲ့ငါကိုယ်ကောင်ပဲရောက်တယ်အလ္လာဟ်ရဲ့တရားကိုအမှန်တော်ဘာလို့ပြောလို့မလဲယူမင်းရဲ့ငါကိုယ်ကောင်ကမရောက်မှအိမ်ရောက်တယ်ဘယ်ရောက်နေလဲဒီကလေးအရှေ့ရောက်တဲ့မိန်းမနဲ့ဘယ်သွားတာဘယ်မိဝဲဘယ်သွားတာရောက်ဝင်မဟုတ်ဘူးလားအဲ့တော့အလာပြောတာမမှန်ဘူးလားဒါပေမဲ့ငါကိုယ်ပုံကမှချာတယ်ဒီမှာမရှိဘူးသူတို့မှရောက်ဝင်ရောက်သွားတယ်ငါကိုယ်ပုံသဘောကသူ့ဟိုသွားတယ်သူ့လိုဒီသူ့ဟိုယူသွားတယ်ဒါကြောင့်လို့ကဒါပလန်ချန်တာသူ့မှာသူ့ဟိုကိုပို့လိုက်မယ်သူ့မှာဒီဟိုကိုပို့လိုက်မယ်ဒီမှာကျန်တဲ့ပုဆောင်ငါတို့ကချွေတာလိုက်မယ်ငါတို့ကဖူးလိုက်မယ်သူတို့ကိုတို့ကပါတမယောက်တော့သာမလားဒါနဲ့ဘောင်းနဲ့ဆင်းသားလीသမတ်ကိုဒီမှာထားခဲ့တယ်ဆိုတော့အလ္လာဟ်ကသူ့ကိုသူ့ဒီမှာပဲပြောပါတော့ဆုလို့ခြင်းကဝန်တော့ဝန်ကိုလို့မယူဆနဲ့ဒ
ဒါကကုရ်အန်ကတော့တာသမီများတာဒါကတော့မပေါ်မဟုတ်ဘူးအသက်ကြီးတဲ့သူတွေပေါ်နေနေရတာဒါကတော့မပေါ်မဟုတ်ဘူးဘေးဆဟာရာဟိုကိုရမယ်ပုံပုံဒီပုံဒီအီမာနီကဒါကကုတော့မပေါ်ရမဟုတ်ဘူးဒါလေးကိုအကြောင်းခံပြီးအလ္လာဟ်ကိုဒီထဲမှာဘာကတ်ပေးရဒီကောင်ရှာတာနည်းနည်းလေးဒါပေမဲ့စားမဲ့လူတွေကဘာသောအများကြီးဘယ်ဆလာကရဒီကြီးလို့တော့အလ္လာဟ်တောင်းတာမြတ်တယ်ကျွန်တော်တို့ကျွန်တော်တို့ကဘာတရှိလို့ကျွန်တော်အိမ်ပေါ်ကရာပြကရာမဟုတ်ဘူး။စကားရှောင်းမှန်းတော့ကျွန်တော်ပြောတာကသာသမီဝေးတာကိုပြောတာသဘောသာသမီမယူဘဲနဲ့နေကြတာလို့အခုကတော့နေရောက်တော့တော့ fashion ဖြစ်သွားပြီ။ fashion အဘရပြရတော့နေရောက်ပေါ်နေရောက်တကယ်ကြောင်းပြီးပုံစံကြောင်းပြီးဘယ်တော့ခရိုင်ပြန်အတယောက်ကျွန်တော်လက်ဆိုင်ကတော့တော်သေးတာတယောက်ဆိုလည်းရှိတယ်။ဘာပဲဖြစ်ဖြစ်လက်ပြောနေတဲ့တဘောကသာသမီကျွန်တော်တို့ဒီမယူရတာတကယ်ဝေးအောင်လုပ်တာတနည်းအားဖြင့်ပို့လို့ဒီကိုချက်တဲအောင်လုပ်တာ ਨੇ အထုလူပဲဒါကိုအလကပြောလို့အင်္ဂတ်ကလဟုန်ကနဟကန်ကဘီရာတစက်ကအလကတည်းပြလိုက်တယ်မြန်မာကြီးတွေတဲ့ကပဲခလဲမယူတာဖြစ်ဖြစ်တော့အဲ့ဒီခလဲမယူတဲ့အလုပ်ကတော်တော်ကြီးတဲ့ဘုံလားတော်တော်ကြီးတဲ့ဘုံလားခိတ်အန်ကဘီရာကဘီရာဆိုတာကဘီရာဆိုကြီးရောဘုရားကြီးအဘဆမ္မတယောကနမတော်ပန်လေဒီဘုနာကဗီလာလေဒီမန်ပြညာနေရုပ်ခိုင်တော့ကျွလို့နေတာဆိုအစင်ပြေလားအလုံးကြောင့်လို့ကိုအစင်ပြေလားမလေးရှားကြောင့်လို့ကိုအစင်ပြေလားရှင်းတာဒါလေးအလ္လာဟ်မလို့ပြီးဘာမှဖြစ်လာလို့မရှိဘူးအဲ့တော့ကျွလို့ရအားနေတဲ့ဗာလေးဒီကိုအားနေလို့ဖြစ်ဝလာတကူလူအောလာဒကုခရှတဲ့ဘီအချာဒီအဲ့လောဒုရီအဲ့ဝလာတကရဘုဇေနာإنه كان فاحشة وساء سبيلا دنيا لوي سيواين ကိုချက်တဲအောင်လုပ်တဲ့လုပ်ရလူရဲ့ဘဝကိုဆုံးချက်သွားအောင်လုပ်တဲ့ဒုတိယလုပ်ရတဘောအဲ့ဒီအလုပ်ကိုလည်းလုပ်လာပြီဆိုရင်ခမစီပွားရေးချက်ခဲ့တာခမတဲ့မှာ၆နဲ့မှုအလ္လာဟ်ရုပ်သိမ်းကဒါလည်းတဲ့ပြန်ရပြီဒါလို့ဒါဖြစ်တယ်အဲ့ဟုတ်ပါမလားဆိုစဉ်းစားရင်အဲ့ဟုတ်ပါဆိုအဲ့မှာပြန်ချက်ခဲ့မှာဝတ်တာတော့ဘောင်းကြီးတော့ကြောက်သွားမှာတတိယနော်အလ္လာဟ်ရုကအလုံးအလ္လာဟ်လုံးလုံးဆိုအလ္လာဟ်အကြောင်းမဲ့ကျွန်တော်တို့ကိုပြောတော့ငါတို့တတိယကတော့ဘာမလို့ရအောင်ဆိုတော့ဝလာတကရဘုဇီနာအလ္လာဟ်ကတော့နောက်ထပ်အလုပ်တစ်ခုကဇင်နာမလို့ရအောင်ဇင်နာဆိုတော့ဤတယ်နော်အလုံးနာလေးဆိုဇင်နာကဘောင်းလည်းမလို့ရအောင်ဇင်နာကဘယ်ချိန်မှဖြစ်တာလဲတကယ်ခဏမှကျွန်တော်အမိမားတွေအများကြီးပါအများကြီးမိမတွေနားနဲ့တော့ကျွန်တော်ကြားဘူးလေဆရာယောက်ျားကအပြင်မှာရှုပ်ပဲရှုပ်ပါသေးဆရာနဲ့တော့ရှုပ်တာပြဿနာမရှိဘူး။နောက်မိမမယူရင်တော့ဘူး။ဒီနေ့ကဒီကတော့တဘောကသူ့ကိုဇေနာဘလောက်ပဲလုံးလုံးနောက်မိမမယူရင်တော့ဘူး။ဒါနဲ့ဒီအမျိုးသမီးကစဉ်းစားတာကအဲ့ဒီဇေနာလုံးနေတာဇေနာလုံးဖို့သူ့ကိုနေရာမသိကြအောင်ဆောင်းနေတာကဒါမင်းတို့ရဲ့ဘဝကိုသူတို့ဖျက်ဆီးနေတာကလူတွေရုပ်ဘဝမှာရုပ်ချက်တဲ့ဘုရားကပူဇင်နာကမယင်ကယူရည်မယင်ကဘုရားချက်ပြီးငါတို့မှာနေသွားမယ်မဟုတ်ဘူးမယင်ကသူ့ကိုတားနေသူလားမှာအလ္လာဟ်ကကနေပြီးတော့ဒီမယင်ကမယူတဲ့ဇင်နာတော့မဲ့အဲ့ဒီဇင်နာကရှိတဲ့ပိုက်ဆိုင်မှုကအရုပ်ကိုဘာသူနာလဲအရုပ်ကိုချက်စီးတယ်ဒါကိုကျွန်တော်နားလည်ဘူးကျွန်တော်နားလည်ကြားလို့ကျွန်တော်ပြောတာဆရာဘာလို့ဒီနေဘဝအပြင်မှာရှုပ်တာပြဿနာဒီကျမဆဘလုံးလို့ရတယ်။နောက်ပြောသူကဘုရောဆဘလုံးလို့မရမှတ်တာ။ဒါကအွမ္မတ်မှာပဲညိုးနေမှာနေကာကဖြစ်ခဲလာနေအဲ့မှာပါဖြစ်လာနေပဲဇင်နာကပေါ်လာတယ်။ဆရာပြန်ကြမှာဂျင်းတို့ခွင့်ရေးဖိတ်ဆုံးရတယ်လား။ဟုတ်တယ်နော်။လူခွင့်ရေးဖိတ်ဆုံးရလိုက်တာ။ဒါပေမဲ့ပြောတာနေကာကတော့ဘယ်ရောက်လို့ရတယ်။နေကာတယောက်ပဲဒုတိယနေကာလို့ကြားလာတဲ့တိုင်လုံးမှာဖြစ်ခဲလာတာပဲကြားဘူး။အဲ့မဲ့ဒီလေးကူလေတာညီကမပါပဲအခုကူနေလို့ရတယ်အခုကူစင်တာချိန်တော့ပြန်ချိန်ကြတော့စင်တာလို့ပြန်ဒီဘရူးမကမြောက်ပြောမနဲ့တယောက်နဲ့စင်တာလို့တယ်ညနေတယောက်နဲ့လို့တယ်ညနေတယောက်နဲ့တကင်းစင်သေးတယ်ဒါပေမဲ့တရားဝင်တယောက်ထိုက်ယူလိုက်ပြီးပြောရတယ်ခဏတော့ထောင်းနေတယ်ဟောဒီမှာလည်းဘရူးဒီမှာလည်းကူလေထွက်လာတယ်ဒါပေမဲ့ချိန်အလ္လာဟ်ရှင်ကအမရှိပြီးသားပဲအင်းဒါမင်းရဲ့မင်းရဲ့လူရဲ့လက်ကမ်းရှိလို့ဆိုရင်အလ္လာဟ်ရဲ့လက်ကမ်းပါလို့ဒီလိုပုံလို့ကြည့်ကြတယ်ဘဝလူတွေကလက်မင်းတို့ဥပဒေထိုင်လာမယ်ဆိုရင်အလ္လာဟ်ကလည်းဘဝမကတော့မကတော့ငါနဲ့ထွက်တတ်တယ်ဘယ်လိုလုပ်ဖို့လဲအဲ့တော့သူရဲ့စိုးကျိုးတဲ့နေရာတွေအလ္လာဟ်ရဲ့ဒီသာမုတ္တမဖျက်ရဘူးတရုတ်ပြင်းမှာဘာပြောလဲတရုတ်ကလည်းအဲ့လိုပဲငါကျွေးတာသူကျွေးတာသူကျွေးတာဆိုတော့ခရစ်တယောက်နယောက်တတ်မှာအားလုံးကဒီလိုကိစ္စတော့သူကျွေးတာလေအလ္လာဟ်ကျွေးတာဘို့
တော့သူကျွေးကျွေးနဲ့ခလေးတယောက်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 ဆိုတော့နောက်ဆုံးမဖြစ်လာတော့တယောက်ပဲယူရတာအလုံးမယောက်တားလေးပဲယူတာအလုံးမယောက်တားလေးပဲယူလာတော့အလ္လာဟ်ရဲ့ဒီသံဃာတော်ဘာမှနေတာအလ္လာဟ်ရဲ့တိုင်းကိုသူကချစ်စီးနေတယ်နောက်ဆုံးဘုံပြချရတဲ့ယူစရာမင်းမရှိတော့ကျွန်တော်ကမပြရတဲ့ပါဆက်တဲ့ပြတော်ကလည်းမကြားရဘူးမှတ်ရတယ်ဒါလည်းကျွန်တော်နည်းနည်းလေးစကားကျွန်တော်မပြောပါဘူးအလ္လာဟ်ရဲ့စီမံလေးကိုပေါ့လို့လုပ်တာလေတယောက်ပဲအခုအဘရရပါတော့မဟုတ်ဘူးလေမဟုတ်ဘူးလေတယောက်တယောက်အခုတယောက်နည်းနည်းလေးတဘောပေါက်လာတော့ကျွန်တော်တယောက်ငါတိရကိုအလ္လာဟ်ပြုလိုက်ပြောခြင်းတဲ့ဘောကစင်နာလုပ်တာသူတော့ဥပ္ပတ္တိတော့စင်နာလို့ရတယ်တကယ်တရားဝင်နေမှာတော့မယူပါဘူးအဲ့တော့ဘယ်ဥမ္မတ်မှဇေနာကလွယ်မကြောက်ရတာလေမြေကဖြတ်တာကြီးဆိုရင်ဇေနာကပေါ်များလာတယ်အဲ့တော့အလ္လာဟ်ကပြောဇေနာကဘလောက်ကြောက်ရတာပေါ်လဲဆိုရင်အလ္လာဟ်ကဇေနာမလုပ်နိုင်လို့မပြောဘူးကုရ်အာန်ရဲ့အတော်လို့နားတော့ဝလာတကရဘုဇေနာတကရဘုဆိုတာကရီအနာဇေနာရဲ့အနာကိုလည်းမသွားဘူးဒါလို့ကတော့အန္တရာယ်များတယ်အနာလည်းမသွားနိုင်အယဆိုင်နာကဘုဖတ်ရတဲ့ကိုမတော့ချင်မတော့ပြန်လာလို့ရတယ်သဘောပေါက်လားဒါပေမဲ့ဇေနာကတော့အလ္လာဟ်ပြောတဲ့ဇေနာလို့ပို့ဆိုတာဝေကြီးအနာလည်းမတော်နဲ့အာဒီရဲ့တိတ်များတယ်ဒီပစ္စည်းကမူလောက်အလုံးမရမဆက်ပြောက်တော့ပြည့်တယ်ဆရာမိမတယောက်ကြာတော့တယ်ဆရာအစ်စ်ဒီကတော့ပြီးသွားပြီခဏနေပါဦးခင်ဗျာစားဖို့တောက်ဖို့တော့မရှိဘူးဒီလောက်နိုင်နေဆုတ်ပြတ်တတ်တာမိမတယောက်ဘယ်လိုလုပ်ရမလဲဟုတ်မပြောပါနဲ့ရှင်မအပ်တဲ့ပစ္စည်းလားအဲ့တော့ဘာရောက်သွားမအလုံးဆိုသူဟိုးမနေဘူးမမိုင်းကတော့တော့ပြီးစားတော့မိုင်းကမဝတ်တဲ့ညာကျအဲ့လိုလက်ကုံနေ73 74မှာတကောင်သွားလို့ဒီမှာကြောက်ခိုးလာလိုက်ခိုးလာတဲ့ကဲကဟိုတက်နေတဲ့ညာကဖန်ဆရာပေါ်တော့အလုံးကပတ်တဲ့သူအများနဲ့အဲ့လိုဒီကဖတ်လို့မရဘူးမရဘူးစက်တမတခါဒီကဖတ်တာကျွန်တော်တို့ဘာမှအသေးမွေးမရှိဘူးဒီလိုပဲဆရာပေါ်နေကဟိုဒီရှက်လိုက်တဲ့မော်ဘလိုကပဲရမယ်ဒီတော့ဘယ်လိုတော့ပေါ်လိုက်ပေါ်မြင်ရတဲ့သက်ဆိုင်မရှိဘူးမရှိဘူးဆိုရင်အခု25ရက်တော့9ရက်ဆိုလာကတော့နောက်9ရက်ဆိုလာကတော့မင်းလည်းလာကတော့မယ်ငါတို့လည်းလာကတော့အဲ့ဒီမှာဝိုင်းပြီးမျိုးပါတော့ကုညီမှာပေါ့ပေါ်ကောင်900ပေါ်ကောင်900တစ်ပေါင်ကုညီမယ်ဆိုလို့ရှိရင်တိုက်တက်တဲ့နဲ့စီစီကားလာနဲ့ပေါ်မယ်လှုပ်စားမှာအဲ့လိုအရန်တော့မလှုပ်စားမှာလေဘုံတော့ရဲ့ဟုတ်ဒီလိုတော့ဒီဘာသာမရှိဘူးခိုးပြီးလာတယ်ဒီလိုလိုဒီလိုခိုးပြီးလာတဲ့ညမှာသိထားဖို့ဒီလိုတော့သိလို့ရတဲ့အချိန်မှာမပြောပါနဲ့မဆုံးမရှော်ရတဲ့ဖြစ်တော်လည်းပဲရက်ပေါ်မှာအကောင်းဆုံးလူပြောတာပဲပြောလေမနိစာဘောမနိစာတော့သိချရမှာရှိတယ်ဒီလိုလားငါဆိုတော့မနိစာမရသေးတယ်ဒေဝိဘုတ်တောင်းလို့ရမယ်လို့ပြောကံကောင်းခြင်းလို့ကံကောင်းခြင်းလားကံဆိုးခြင်းလားလို့ပြောဆိုတော့ဒီကနေ့ရောက်ဆရာတဲ့မကစားရမင်းမခုနာတဲ့ဒီအဲ့တော့ကျွန်တော်ကလက်ကောင်တော့ဒီကပတ်ချင်တယ်တာကားကလည်းတို့ထုံနွားလေးပါသေးတယ်အောင်လို့တပ်လို့အားလုံးသူမေးတွေးခြင်းနဲ့အဲ့တော့သူကအခုဒီကပတ်လို့ဘာမှတော့တော့ရတယ်လက်မခံဘူးသူကသူကခါခါပတ်တဲ့အချိန်မှာတော့ပေါ့မယ်အခုလည်းဟိုဘူချီတော့ဝင်မှတည်းသူတို့နားမလို့အရောဆရာရဲ့ဒီတရှိကဘူးခိုးလာလိုက်ဒီကားကပတ်ချင်ဘူးငါလည်းတော့ချင်တယ်ဆိုဆောက်အပ်သွားတယ်ဆောက်အပ်သွားတယ်ဆရာကတော့ကျွန်တော်တို့တစ်ခါတည်းစားရတော့ကြာလို့ဒီတကြားလုံးမဟုတ်မုတ်ဒီအလောအပေါ်ယူပြီးလာတဲ့ကားကဒီကောင်ကတခါတည်းခပ်ပေါ်ပါလိမ့်ဆိုမလို့ဆက်ပါမလို့ဆက်လာတယ်မလို့ပါတယ်ဒါမှရှိဖို့ရှင်နေဆရာကြည့်ပါဦးဆရာရဲ့တရားမှရတနာကိုပေါ်အောင်ဆောင်ဝင်ဆက်လက်ကြည့်လိုက်ကုရ်အန်ကဘာပြောလဲဝလာတကရဘုဇီနာအနာမတော်နဲ့ဆိုတာအကောင်ဘုဆက်လက်ကြည့်တယ်ဒါလည်းလို့တော့ဒါမှမဟုတ်ရရှိမှုအခုရှောင်းမယ်ဒီကဒုက္ခပါလို့အချက်ချက်လို့သိမ့်ကြတယ်ဘုငါးရက်နဲ့လာမလို့လာမနေတယ်ဆိုတော့အဲ့ဒါမသိဘူးပြောပြတယ်ကျွန်တော်တို့ကလည်းပုံပြောနေတယ်ဆိုတော့ဌာနဌာနကိုဝိတရလောက်ကိုတော့အခါရဘောင်းတော်ဒီဘောဟောတရားဘောလို့ဒီဘောတို့တော့ပုံမှာမဟုတ်ရွှေရင်အဲ့လိုမလားခါရကြောင်ကြောပါရဖလာကပါရဝဲတဲ့ကြောက်ဝဲတော့ဘောဘောအုပ်ဆွဲကောင်းကိုကျက်လို့ပါမင်းလာဘုရားရှင်ဘုရားရဲ့ပြောကညလုံးကြည့်တယ်ခရတ်လို့ဆရာဘုရားအဲ့ဒါသူ့ဘောင်းကဘုပေါ့ဘောင်းလည်းရှင်းတယ်ဆိုတော့ဘောင်းကဘုပေါ့ဘောင်းရှင်းဒီတော့ငါတိကျပွားကအဲ့တော့မရောက်ဘူးမဟုတ်ဘူးမင်းတိကျကြည့်ပါဦးဆိုတော့ခိုးလာတဲ့ကောင်ကိုကြည့်တော့ဘယ်မိမရဲ့အနေထားသူတို့ရဲ့ဟောင်းကိုဆက်ကောင်းတော့ပေါင်ပေါ်ရောက်သွားပြီးအလာလေးပြည့်ချင်းနေလို့ရှိတယ်မသိဘူးပြောကြတော့ဘောင်ကောင်ကဆက်နေသူတို့ကခဏအိတ်ကြဖြစ်မှာပေါ့အချက်ပဲဘုရားတို့မေးတယ်တော့ဆိုအလာလာလို့ရေတမမရောက်လာတယ်ရောက်လာလို့မင်းဆရာဒီကဘာလို့ဆရာတို့ကတော့နောက်ကျသွားတယ်ဘယ်လိုနောက်ကျ
မင်းတို့ဘွားရတဲ့ပစ္စည်းတွေအပြည့်အစုံရှိတာမင်းတို့လည်းမစင်သာဘူးလားဟမ်ဒါအမှုရတဲ့ပစ္စည်းတာမင်းတို့ကအားနာလို့မပြောဘူးအတင်အားမှသာသွားတယ်ဒီမှာလည်းမင်းတို့တတိယလည်းမရှိဘူးဒါတော့ငါလည်းဘာလို့ငါအသက်ရှိမှပြန်မသိငါလည်းအချိန်မပေးနိုင်ဘူးအဲ့တော့သူ့ကိုကလေးပေါင်းပြောကြလားသူတို့လာမယ်မလားဘူးလာတာရမယ်မရဘူးမသိတာဘူးသိရတယ်အဲ့တော့လို့ဆိုနေတာမှတ်ရတယ်ခင်ဗျာတို့ကတော့ဒေါ်လာပြန်ကြဆဲနေပုံနဲ့တော့တနာမှုပါတယ်တော့ပြောပြတယ်လို့ဆဲနေတယ်ဆိုတော့ဒေါ်လာချက်တော့ကောင်းလေးပြပါလို့ဆိုတော့အထုံးကလေးအားလုံးချတယ်မော်လီဆာခင်ဗျားကတော့ငါတို့တော့ကောင်းကောင်းအောင်လုပ်ခင်ဗျားတို့ဒါပဲဆိုလို့လုပ်ပြလာကြတော့ပြောတော့သွားတယ်အဲ့တော့မဆက်တဲ့ဝိမာန်တွေရောရအောင်တော့ပြောပြဆိုတော့မိမဆိုတဲ့အခါကအဲ့လိုရတဲ့အစီအမို့ဟုတ်လားမင်းကမှလာလို့ခါးလိုက်နေလေမယူဘူးဆိုရင်ကောင်းကတော့ပြောလို့ဈေးအားလုံးမလို့ဇင်နာကိုလုံးဝတားနေတဲ့ကုရအာန်။ဘာကြောင့်လဲဇင်နာမှာရှက်တာရောက်တော့ဆက်စားကတော်များတယ်တော့ဘူးအောင်ခံစားနိုင်။ခင်ဗျားတို့တော်လို့မလို့လေ။တော်ကြီးတဲ့သူတွေတော့နေပါတယ်။ဗနီအစ္စရာအစ်မတင်ကျ။အလ္လာဟ်ကတော့တော်ကြီးတဲ့ဘုန်းကြီးပြောသေး။ဒီပုဂ္ဂိုလ်ရက်ကတော့တော်ကြီးတွေလေလူယုံတဲ့ရှင်ယုံတဲ့ပုဂ္ဂိုလ်အလ္လာဟ်ကဆိုတော့ရက်ွက်တယ်မှာဘာဖြစ်လာလို့ဆိုတော့ပုံတယ်ဒီပုံရောက်ရှိတယ်သူတို့ကရေလမ်းနဲ့သွားလို့ဈေးရောက်တယ်ဘိုးတော်ကရှင်ရောကဘုလိုခက်အေးမရေခက်ကမဲ့နွားလည်းသွားပြီးဈေးရောက်လာလို့လေနဲ့သွားပြီးဈေးရောက်လာတော့ဘယ်တော့မှတာကပုံတယ်ကြီးတွေအဲ့လိုပဲဒီပုံရောက်ကသူတို့ပင်လက်ကြီးကိုသွားမဲ့ပစ္စည်းတွေတိုက်တော့ဒီတော့ဒီမြန်မာတယောက်ကဘာလို့ငါရဲ့ငါတော့မလိုက်နိုင်ဘူးတော့တယ်ငါဒီနေပေါ်မှာလိုင်းနေပြီးတော့ဟန်ရင်းနဲ့ငါပြောရမယ်အခုဒီပုံရောက်မဆော်ရတဲ့ဘယ်လိုလုပ်လဲဒီအမြဲဆုံးကတော့သူတို့ရမယ်လို့မတော်လို့လည်းမရဘူးရှင်မမုံတိုင်းယူလာမယ်မိုးတွင်လာမယ်ဆိုပုံပြတော့ကြိုင်းလာရင်ခက်သွားမယ်အဲ့တော့မတော်ဘူးဆိုတော့စပွားရေးစားဖို့နေမပြေလည်းဘူးမွှေလာပြည့်တယ်ဘယ်ကိုပို့မလဲအခုနတိုင်းပဲပေါ့မော်ဆာတဲ့ပုံစံချရဘူးရှိတယ်ပဲဘလို့မရှိဘူးငါထော်ဆရာဘယ်ကောင်ကြီးမလို့ခဏအမလို့ပို့လာဟောလာကုသေလာဘီလာစပရူလာမျိုးပဲရှိတာပို့ရတာဒီမှာငါကြီးမလို့အတက်နေရတာဒါပလီကိုကြောင်းတော့ငါအိပါဒလုပ်တဲ့နေရာငါတော့မဟုတ်ဘူးဆရာเสียชีวิตมาตายแล้วก็ไม่ต้องก็ต้องคันให้เราลงไปแล้วเองอ่ะเยชูก็มาตรัสรู้แล้วป่ะมั้ยปะเสียลูกก็เสียเองอ่ะทําไมชักไปแล้วล่ะเลยสวยไอ้ทําไมกูเสียต้องไปได้อ่ะกูต้องไปดิอ้าวอย่างแท้ๆให้เราทําไมพี่ว่าตัวจะนายนี่โหราพอนี่ก็ต้องลงไปอ้าวนี่ก็กูอยากอะเป็นว่าสรใส่ไม่ชายโหนี่ก็ลาก็ไม่ได้ชื่อต่อไปลาก็เสียซีว่ามั้ยจนไม่เอาจนคนนี้ก็จะมากระโดดลงลามาไม่ดีအော်ဆရာရဲ့တော့မဆရာတော့စိတ်ချရလို့ဘုမမကြည့်လို့ပါအချောအများကြီးတိတ်ငိုကြတော့ပြန်ထားတယ်တလာလို့တလာလို့ရှေ့တန်းကလေးရှေ့တန်းကလေးမလို့ဒီကလေးကြောင့်မလာအတော်ရနလာရှိအပေါက်နဲ့ဒီလိုထိုးပြလိုက်ဒီပကအလေးပြန်လာလိုက်တဲ့ဒီကလေးကစားတော့စားလို့အစီပြေလာအခြေအနေကိုပေါင်းလာသူ့ထားတော့မလို့လေဥပိ္ပိ္ပိ္ပွားပြီလားဟမ်ဒီလိုကိုပေါင်းလာတခုနဲ့လေတော့မေးစိတ်ထဲကမင်းမမေးဘူးဆိုရင်သူ့ကိုယ်လေလာလို့ဒီမပေါင်းပြည့်ပါပဲမလို့ဖြစ်နေတယ်အဲဆိုင်တာထိုးတာသူ့ဆိုင်တာနဲ့သူတို့ထိုးနေတာဆိုတော့နည်းနည်းလေးသွက်ကြည့်လိုက်တော့ဘာလို့နည်းနည်းလည်းဘာမလို့တော့ကျွန်တော်ဒီမပကလေးသွားလို့သွားတော့အောက်ညာထိုးပြီးလို့ဟဲ့တကယ်ဒီကောင်းလားဒီရက်ကောင်းအဲ့ဒီရက်ရဲ့အဲ့လိုပဲပကံပေးလို့ရှိတဲ့ကောင်းနောက်နေ့တရားပြန်လို့လုပ်ကြည့်ဘူးဘာလဲဒီကောင်းကဆိုးရခြင်းကဒီကလေးမှလေလာနေချိန်တော့ဒီမှာတရားဝင်ခင်ဗျာစကားပြောဖို့အပေါ်မရှိပါဘူးရှိနေနဲ့ဘာမှအလို့ရှိတာမဟုတ်ဘူးဟောလားဒီဘာသာလုပ်ကြတော့ဘာဖြစ်တော့နိုင်ငံအားဖြင့်ဘောဖြစ်တယ်တတိဘက်ကျတာသူလက်စိတ်ကြီးလက်ကြောက်ဖြစ်သွားပြီဘောကြိုက်မှန်းတယ်မလို့ဆက်တန်နဲ့တူတူအခြေအနေပါနောက်ကြောင့်ခမဲမပကံပေးလို့ပူသွားတော့ခမဲစားလို့ဆက်ပြေးလာပြေးရလားဘာကမှချက်ပြရမလဲပြောအားမနာနဲ့ဆရာဘူးပြန်လာသမီးကတိမ်ဝါလိရပြီးတော့နခုလက်ကဲဆောင်းတော့ဆီမကြီးရနခုကဲပြီးတော့အော်မဆရာဘူးလည်းဒုတိယနေ့ကဘုရားနေ့တော့နောက်တစ်လက်ကနောက်ကအစိတ်ပိုးလာတယ်တော်လာရင်တော်လာတဲ့နောက်ဆုံးဘုရားပဲဗျာရှေတန်ကဒီမှာအပေါ်လို့ပြင်ခဲ့တယ်နောက်ဆုံးဘုရားနဲ့တရားနဲ့ဇေနာအဆက်ကိုရောက်သွားဇေနာအဆက်ကလည်းမစားဘူးအိမ်တော်တက်တာမရှိဘူးဘလို့ဘူးအိမ်တော်တော့ဒါကြောင့်ဇေနာရဲ့ပြစ်ဒဏ်တော်ကြီးတယ်ဒီနေ့အစ္စလာမ်တရားတော်ကပြောတဲ့လူကအကျံဖက်တယ်အစွန်းရောက်တယ်မပြောဘူးလားကျွန်တော်တို့ကျွန်တော်တရားမှာပါတယ်လူမျိုးကဇေနာတို့ရဲ့အခြေအနေ80ဥပမာအချင်းမပြီးအတွေ့အကြုံရှိရပါဘူး
အကယ်၍တိမ်တော်ရှိတဲ့လူကစင်နာလို့သူ့ကိုမသိမချင်းဘာလို့ရောက်လဲတပ်ပြန်ကျွန်တော်ထင်တယ်တကယ်အဆုံးအောက်တယ်လို့ကျွန်တော်ထင်တယ်နောက်ဆုံးလည်းကျွန်တော်တို့ကိုထင်တော့နည်းများတော့ဆိုတော့ဒါပေမဲ့ဒီမှာ Facebook မှာလည်းနည်းနည်းရှိတဲ့ကောင်တွေတေရန်ပြည့်ပြည့်ပေါ်ဒီကောင်မှထပ်တော့ကျွန်တော်ကြည့်တာ Facebook မှာ comment က10ခုမှ10ခုလောက်ကတေရန်ပဲကောင်းလို့အဲ့တော့ဗာပြရတယ်ဆိုတော့လူတွေတေရန်တော့ကောင်းလို့ဆိုတော့ Islam ရဲ့ဥပဒေကမပြေတာဘူးအလ္လာဟ်ပါသေးတာကအလ္လာဟ်ကြည့်တာကိုပဲဘာလို့ဒီဥပဒေကိုသူကတောင်းလဲအစောရတဲ့ဥပဒေဆိုရင်တေရန်ပြည့်ပါတပ်ပြပါတေရန်ပြည့်ပါမတိုင်းကောင်ကိုတပ်ပြပါဒါတွေကမလာဘူးလို့ comment မှာအင်းကြမှာတော့ပြည့်နေပြီတေရန်ပြည့်တဲ့မပြည့်တဲ့ဆိုတော့ဘယ်သူမပြေလို့ဘယ်ရမလဲသူ့ကိုဖန်တဲ့နဲ့သူ့နိုင်ငံကိုဖန်တဲ့အလ္လာဟ်ရကတဲ့ကိုဖန်တဲ့အလ္လာဟ်ကိုလည်းပြီးရတယ်မိသားဒါဘူးရမော်ရီဆာရဲ့ဖတ်တော်မှုခင်ဗျားတို့မထင်နဲ့ကျိုးပေတေရန်ပြီးတော့မော်ရီဆာရဲ့ဖတ်တော်မှုမော်ရီဆာကတပ်ပိုင်ခွင့်မရှိဘူးအခုအရှင်းကလာလေးမဘူးစလို့ရတယ်ဆိုတာမော်ရီဆာမှာတပ်ပိုင်ခွင့်လည်းမရှိဘူးတပ်ဖို့ဖတ်တော်ပေးပိုင်ခွင့်လည်းမရှိဘူးပရစင်နာလုံးဘုံဘုံကောင်းတယ်မတိုင်းဘာပြောလဲတောက်ကြည့်တယ်ဘုရားတော်ကလက်ခံလာပြီးအစ္စလာမ်ကလည်းတော့တပ်ပြန်တယ်မလေးမချွလို့နဲ့ဘုရားအာမတေဘူးအဲ့တော့ဒီပုဂ္ဂိုလ်ကဒီသူတော်ဒီကြီးကနောက်ဆုံးဇင်နာလုပ်ပြီးသွားတယ်ဇင်နာလုပ်ပြီးကိုယ်တင်သွားတယ်ကိုယ်တင်ပြီးတော့ပိုင်မှာသူမကြားခြင်းနဲ့တည်းတူချာပင်လည်းဒီခရင်သွားတဲ့ကုံတဲ့အုပ်စုဆက်လေကတော့နရက်သုံးရက်နေဝင်လာတော့ကုံတဲ့ကြံလာနေပြီကျတော့မရှိဘူးဘုရားပြန်စီရကျွန်တော်ပတ်တော်ကိုကျွန်တော်ညီမလေးပေါင်းပေါင်းမုံမဲ့အခုမှဘာလို့ကိုဘလို့ပြောမလဲလက်ကိုရပါနဲ့တကားလာတာဟုတ်တယ်လားဟုတ်တော့အပြုဆက်ဆက်လေအောင်ပါဘယ်လိုရှိလဲအောင်လို့ပြီးတာလို့ပြောပါမယ်ဒါမှမကြောက်လို့များကောင်းအကောင်းအမှန်တရားကိုစိုးရထင်ကြတော့အတော်ရနောက်ဆုံးခင်ဗျာရှေ့တန်းကြရတော့ဆရာကြီးကအချမ်းပေးဒီလေချူထဲလိုက်ပေါ်နေဒီမှာနင်လာရတော့ကိုဝဲပြေလို့ရဘူးဆက်ခုမခုမအဲ့လွယ်ကနေတော့ငိုကြောင်းနဲ့ကမဆက်ခုမခုမနေကောင်းပြီတော့ဘယ်လိုဆိုနေသေးရောတော့လွယ်လေးဆက်တော့မော်ရီဆက်တော့တုံးလာပဲနားမလည်ဘူးတော့တော့ဘူပီတာတင်းကောင်ပါမလို့လည်းနေလေချူတာဆက်ဖို့ခုမခက်မြန်နဲ့တွားကတော့အချိန်မှတွူတော့တာအစံတိုင်းမှလာပြီခက်မြန်နဲ့ကဘာတူရဲမှတက်လာညပါလို့တော်လေးကြီးရေတမဆိုင်ရတယ်ဘုပ္ပတရာညီမလေးကိုဘယ်တော့မှမနိုင်ဘူးပြေးတော့တယ်ဆရာဆရာတူပါနေလာတယ်တော်ညီမလေးကိုဆရာမျက်နှာလေးရှုံနေလို့ညီမလေးတောင်းပြောရတယ်ကွာသူကတော့ကန်ဆိုးတဲ့ခဏလေးပဲအလုံးရှိမဲ့ငယ်ငယ်ရိုးတို့ကိုခေါ်လိုက်တယ်ဘာယောဂလည်းတိတိကျကျဖြစ်လို့သူဆုံးသွားဘမလေးဥသာညီမလေးကန်ဆိုးနေတော့ဘယ်မူတာခွေးတော်ကလာပြီးတော့ဒီတော့ပြန်လာတယ်တိတ်တယ်လေကြောက်ရဲပုံပြီးတော့ကမကတဲ့တိတ်သေးကိုအနဲ့မရောက်ဘူးအဲဒီတော့ဒီမှာလက်ဆက်ဆာပြုတ်လာလို့ဆိုတော့နည်းနည်းပုတ်ပွားတယ်ဆိုတော့အနက်ကနည်းနည်းထွက်တယ်ဆွမ်းတော့ဒီခွေးခွေးကမူတာကဒီအနက်ရပြီးတော့တော့ခွေးရတာခဲ့တယ်မှာဘုတ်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 ဆိုချောင်းနဲ့ရက်လိုက်ဟလားဒီအတံပေးတယ်ချောင်းနဲ့ရက်လိုက်အတံပေးလိုက်ဆိုတော့ဒီပုံပြမှာဆရာရမဟဲ့ခွေးမောင်းသွားတော့ဒီပုံပြမှာတော့ဘုံဘုံဒီထဲမှာအကြောင်းရှိရတယ်ဒီခွေးကဘာလို့လောက်တဲ့နောက်ဆုံးကဘာကိုတူချည်တယ်မပြောပါကဘာကိုတူချည်တာကပေါ်သွားတယ်သူ့ကိုတတ်ထားတယ်လက်လက်ရည်ပြက်တာကိုတွေ့ရတယ်ပုံမှန်အင်းမှန်တယ်လူကြောက်သေးတယ်တော့တွေ့ရတယ်တွေ့ရတယ်ညီမဖြစ်တာကိုတွေ့ရတယ်နောက်ဆုံးကစားတာကစားအဲ့ဒီအာရုံရှိတဲ့ကဘာကိုလည်းခင်ဗျဆိုင်ကြလို့သူ့ကိုဆိုင်ကြလို့ကျွန်တော်နောက်ကထပ်ပေါက်ခင်ဗျကပြပြပြီဘုပ္ပကျရာဆိုင်ကြလို့လည်းဒီမှန်နဲ့ကြောက်သွားတယ်ဆိုင်ကြကဘာကိုလည်းကျွန်တော်ခင်ဗျဒီမှန်နဲ့ယူနေရကြီးအခုခင်ဗျကိုသေးသားသေးတဲ့ကျိုးစဉ်ပေါ်တဲ့ကဂျာနန်ကိုအခုမှကျွန်တော်အောင်းနေပြီဆိုလို့ပြောလိုက်စစ်စစ်ထမှန်ဒီကြောက်ကိုရင်းတာကျောင်းကျင်းရဘောကအလုံးရှိမဲ့ကဝလာတကရဘူဇင်နာဇင်နာရဲ့အနာမသွားနေတော့အလားကျောင်းဘောဘောအစ္စလာမ်ကပရဒါခရဒါပဲကျွန်တော်ပညာမင်ဘာကမှကျွန်တော်မပြောချင်ဘူးအဲ့ဒီထဲမှာဒီအုံရောက်နေတဲ့အဲ့ဒီထဲမှာပရဒါမရှိတဲ့အတွက်ဒီပါဒီနဲ့ဟလားအကိုရဲ့ညီနဲ့ရှုပ်ခဲပြီးတော့တက်တာလေဖြစ်လို့မစ္စလာလာနေတာကျွန်တော်မင်းသားကိစ္စကဘောမပြေကိစ္စအဲ့တော့အစ္စလာမ်ပရဒါမတော့အရေးကြီးတယ်အဲ့ပရဒါမရှိဘူးဆိုခင်ဗျာကဘာလို့ဒီချင်းဒီချင်းကဘာလို့ဇေနာတော့လာမှာလဲအဲ့တော့အလ္လာဟ်ကတော့ဝလာတကရဘူဇေနာဇေနာရဲ့အနာလည်းမသွားနဲ့ဇေနာလုံးဝတော့တကရအဝေးကြီးအနာလည်းအနာကလာပါလေအခုနပြောလို့ပါလေကံကမဟုတ်ဘူးဟိုလေကံကဒီဟာလေကံကဟလားသူနဲ့ဒီပရဒါနဲ့နေရဒါဒီအားမဇေနာရဲ့ငယ်ငယ်လေးကမှသူကဆက်လာတာဖြစ်တယ်။အဲ့တော့ဇင်နာရဲ့ဆိုးကျိုးတစ်ခုကပါလို့ဆိုတော့လူရဲ့ဘုံတည်းအောင်ပါလို့လည်းတယ်။ချက်ရင်းဘုံ
အုပ်ပြပါတယ်အမလေးအားလုံးအားဖြင့်ဘုရားသားသမီးကိုတတ်သိတာလေအားဘုရားစီကိုအလတ်ချက်တော်ဝင်ဇာနီဇာနီရဲ့စီးပွားရေးမှာမတော်မတတ်ဖြစ်ရှင်ခမောင်တို့ရေးလိုက်မိမလိုက်စားလိုက်ပေါင်းတွေပုတ်တယ်ကြီးပေါင်းတဲ့မှာရှိကောင်းရှိနေတယ်သူတို့ကိုဟိတိုင်းချက်ကိုသွားလို့ပေးသူတို့ကိုဆုံးမသုံးဟုတ်ဘလောက်ဆန်းလာတဲ့ပုံစံဖြစ်ပြီးအဲ့ဒီဇာနီနဲ့ဒီလိုရေးဘုရားပစ္စည်းဘုရားမွေးပါလို့ခမောင်တို့ပြရတယ်နောက်ဇာနီရဲ့ဆိုးကျူကတော့ကြီးမားတယ်ဆက်ပြီးတော့လို့ရှိမှာကမေးလို့မလို့ဝလာတတုနဆလတိဟာရမလ္လာဟူအီလာဘီဟက်နောက်လူတယောက်ရဲ့အသက်ကိုလည်းမတရားအစ္စလာမ်မှာတတ်နိုင်လို့မရှိအတိကဘုံဒီခွေးကြတဲ့ပြီးတော့မွတ်စလင်နာမည်တက်တယ်ပြီးတော့မွတ်စလမ်မွတ်စလမန်ကိုအုပ်ချတယ်ကျွန်တော်ကာစီရင်းနဲ့ကျွန်တော်ကဘာသာချပြောတာမင်းလေခင်ဗျားကစွန့်နေလားရှိရလားမင်းကမျက်နှာပြင်ကြည့်အဲ့တော့ဒီမတော်တာကိုသူကဘူးကမသိတဲ့ကောစာလုံးကိုဖတ်ပြီးတော့ဟိုကနေဖတ်ဖို့လုပ်ကြည့်။သူကဘာလို့ဆိုရှီယာဆိုရင်တော့ပုံသေးတာပေါ့။ဆုံးကြီးဆိုတာတော့တော်တော် IS ကိုသွားမှန်းလို့ဒီမောင်ရလူသားမျိုးနဲ့ကိုချစ်စီတဲ့ကောင်းကြီးအချမ်းတဲ့ကောင်းကြီးဘွားကြီးကကျွန်တော်ပြောတတ်တယ်မဟုတ်ဘူးပဲ။တန်လို့ရတယ်။ကမ္ဘာပေါ်မှာဆုံးကြီးကအများဆုံးမွတ်စလမန်ကအများဆုံးအဲ့ဒီဆုံးကြီးမွတ်စလမန်အများဆုံးကိုနာမည်ဖြတ်အောင်လုပ်ဖို့အတွက်ကဒီအချမ်းပဲ့တဲ့ကောင်းကြီးကိုကိုယ်တိုင်ကဆုံးကြီးဆိုနာမည်ခံလို့တော့လူတက်တယ်။မင်းရတဲ့ဒရေတို့ကြတာဒါလည်းသတိဆိုင်ကြတော့ဘူးဣသရေကကိုယ်ဝင်ကြီးကအဟောင်းကပါပြောလို့ဆိုရင်အက်စ်ရဲ့အဓိကစပိုတင်ကကျွန်တော်ပြပါလားကျွန်တော်ဒီမင်ဘာဒီနာမှာဒီနာ6လတည်းတနည်းအင်းကကျွန်တော်ပြောခဲ့ပြီးအက်စ်ရဲ့ကောင်းဆုံးအဘူဘကာအယ်ဘဂဒါဒီသူအဖေနဲ့အမေကတည်းကမှဂျူးလူမျိုးအဝေးလေးရှိတယ်ကျွန်တော်ပြောခဲ့ပြီးတယ်ဟူဒီတွေကလည်းဖြေလုံးလုပ်ပြီးအစ္စလာမ်ကိုဖြတ်စည်းတာအစ္စလာမ်ရဲ့နာမည်ကိုဖြတ်စီတော့ဒီကဘာပေါ်မှာအများလုံးကမွတ်စလင်မွတ်စလင်နဲ့မှဆွန်နီမွတ်စလင်အဆွန်နီမွတ်စလင်ဆိုတာဒီလိုဝါဒကပွားတဲ့ညအတေကံကိုပေါက်တယ်ပွားတဲ့ညပြည့်တဲ့ကိုတတ်တယ်ပြည့်တာတောက်တယ်ကဘာကိုတွေ့ရင်တတ်ပြီလားဒါပေမဲ့လည်းမကျွန်တော်တို့ကမမှုပါဘူးဘာဖြစ်လို့လဲအမှန်တရားဆိုတာအမှန်တရားဆိုတာဖုံးပွဲတဲ့လူနဲ့မပြောက်ပါဘူးဟုတ်တယ်သူတို့ကဆိုတာဣသရေကဘယ်ဝင်ကြီးမနေ့မနေ့ကမတနေ့မှပြည့်တယ်အဲ့အစ်ရဲ့အဓိကစပိုတင်ကကျွန်တော်တို့ပါနောက်ခုတနေ့မှာပါကျင်ရတယ်အမေရိကန်ကပေါ်ပြီးလက်နက်ပြတာလက်နက်ပြတာဒီမူကဒီမူကမြေပေါ်မှာပြီးတော့ဟလားအစိုးရအဖွဲ့ကိုပေးရမယ်လက်နက်တွေအားလုံး IS အဖွဲ့ကိုပေးပြလို့လာတယ်အပေါ်နဲ့ချေချာအတူတူနဲ့တဘောကတာရီကလုံးဆက်ကြီးလုံးပွဲတွေလုံးပွဲတွေဆိုတာကလည်းဗဒနာမုဆလမန်ကိုဗဒနာလို့ရမယ်ဆိုရင်အဲဒီဆိုရင်သူဗဒနာလို့ရအဲမဲ့ကျွန်တော်တို့ကဒါကိုဒီဆိုင်လို့ညာမကျွန်တော်တို့ကပါလေကျွန်တော်တို့ဒုက္ခရောက်တဲ့အကြောင်းကိုအလန်ကပြောပြတယ်ကျွန်တော်တို့ဟိုဒီလူပဲစက်လို့လည်းကျွန်တော်တို့ပဲစက်ဖြစ်မှုမရှိဘူးကျွန်တော်တို့ကိုဖြတ်လေးတဲ့နဲ့ဖြတ်လို့လည်းကျွန်တော်တို့ငါပြောပြီးဘူးမရှိဘူးဒါနဲ့အလ္လာဟ်ဖြတ်လာပြီဆိုတော့ဘာလို့မှကျွန်တော်တို့မကဲဘူးအလ္လာဟ်ကျွန်တော်တို့ဒီကိုပြရပြီအလ္လာဟ်ကျွန်တော်တို့ဒီကိုယုံကြည်လာပြီဆိုရင်ကျွန်တော်ရောက်ပါလေအားလုံးပိုင်တဲ့တက္ကသိုလ်ကိုပေါ်ပြီးကျွန်တော်တို့လောင်းပြလိုက်ရတယ်နောက်နေ့မှတက္ကသိုလ်မှာပြန်တောင်းအောင်ဒါကရှိနေတော့အဲအလ္လာဟ်ပိတ်တာဘူးမပိတ်မိအောင်ပဲတည်းချာကျန်တဲ့ကိုပိတ်တယ်ကျွန်တော်ဝန်းနဲ့မနေဘူးဘာပြောလဲကျွန်တော်တို့လူစီသုံးတယ်ထဲမှာရှိတယ်ဆိုရင်ကျွန်တော်တို့ဒီတစ်ခါတော့ဘူးတိုက်မှာမဟုတ်ဘူးကျွန်တော်ကတော့မစင်ရမ်းမောရမ်းစားရမ်းအကယ်၍ကျွန်တော်တို့ဒီအလ္လာဟ်တို့နဲ့ထဲမှာထားရဆိုရင်သူတို့ဘာလဲကျွန်တော်တို့ဒီတစ်ခါတော့တိုက်မှာမဟုတ်ဘူးအဲကျွန်တော်တို့ဒီဘုရင်နဲ့ထဲမှာအမှားပဲအဲဒီအလ္လာဟ်ကလူစီပိတ်တဲ့အလုပ်ကတော့ရှောင်းတဘောပေါက်လာအလ္လာဟ်ကိုဒီပိတ်တဲ့အလုပ်ပါလေဆိုအဲ့ဒါဟိုမိဘအကြောင်းအရာစားမိဘအကြောင်းအရာစားတယ်မင်းအဖြစ်မသားကြီးကိုဘယ်လိုပြောရလဲပြောကြတယ်အဝတားကြီးမယူရသေးဘူးလူကြီးကိုအလ္လာဟ်မယူသေးဘူးတော့လေအဲ့လိုပဲခုနကတော့ဇင်နာလို့ပဲပြောလို့ဒီကိုအလ္လာဟ်မယူသေးဘူးဒါရီတာအလုံးလာတယ်ဒါအလ္လာဟ်ပိတ်ဆိုတာအလ္လာဟ်ပိတ်ဆိုရင်ဆက်ရှင်ကိုမှပြေးလို့မရဘူးအဲ့ဒါတဘောပေါက်ဘူးအဲ့လိုပဲအကြောင်းမဲ့တာလို့ရတယ်အလ္လာဟ်ကဝလာတ်ကုလ်နဖ်စ်လတီဟာရမ်အလ္လာဟ်အလ္လာဟ်ဘီဟာဝလာတ်တ်ဒုလ်နဖ်စ်လတီလူယက်တလ်ဒူရာရနောမွတ်စလင်ကိုမတရားဘူးကာဖာကိုတတ်လို့ရတယ်ဟလားအစ်မရှိဘူးအဲ့လိုဆိုထားတာဘူးအလ္လာဟ်ကလူသားဘယ်လူသားရဲ့အသက်ကိုမှမင်းတို့မတရားတတ်လို့မရဘူးအစ်လာဘီဟာဥပဒေအရတတ်လို့ရဥပဒေအရဆိုတေသာအင်းစီတေသာအင်းအဲ့ဒါကိုတတ်လို့ရတော့စစ်တိုက်ကြီးနဲ့ကြောက်ကြောက်ပြလို့ပြောရတယ်အဲ့လိုတတ်လို့ရတယ်အခြားပုံစံမျိုးနဲ့လူမဲ့ဆန်ဆန်နဲ့တတ်လို့ရလာပဲမုဆလမန်ကတတ်ခွင့်ရှိလားမရှိဘူးဝမန်ကုတ်လမဇလူမအကြောင်းကြောင့်လူတယောက်ကပုဂ္ဂို
ဝတ်လုံးသားအလုံးတရားတော့တတ်နိုင်တယ်ဆိုရင်အလ္လာဟ်တော်ကမင်းကအရေးယူတဲ့နေရာမှာမလုံကျူးစေမလုံကျူးစေဆိုတော့တချို့ကပါလဲဆိုရင်ဒီကောင်ကဒီကိုတတ်လိုက်တယ်ညောင်ဒီကောင်လည်းတတ်ဒီကောင်တောင်းလည်းတတ်ဆိုင်ကိုလည်းဖြုတ်အိမ်ကိုလည်းဖြုတ်ဒါလုံးရတာလုံးလုံးမရအလ္လာဟ်တော်ကသူကမင်းကိုတတ်တယ်မလားအဲ့တယောက်ကိုမင်းတရားဆိုအဲ့တယောက်ကိုမမှန်တကဥရေတိုင်းပါလို့ရတယ်အဲ့တိုင်းတော့နာအလ္လာဟ်ဘုရားဒုမောသူ့ကိုသူအမှန်တော့နော်လေဒါနဲ့ပုံကလွန်ကျူးရသူ့အိမ်ကိုဖျက်လိုက်သူ့ကိုခရေကိုဆွဲပြီးရိုက်ရဲမိမကိုဆဲလိုက်ဆိုရင်လူတက်ဓမ္မနဲ့ကြီးရတဲ့တက်ဓမ္မကြောင့်ဖြစ်သွားပြီတည်ရလူကတည်းကပြန်ဖြစ်သွားပြီအလ္လာဟ်ကတန်းတယ်လူတက်ပြီးအစ္စလာမ်မှာမရှိဘူးတရားတော်ကတတ်လိုက်တယ်ဆိုရင်သူ့ဥရေတိုင်းနဲ့အရေးကြီးသွားနောက်တစ်ဆက်ပြမှာအဲ့လိုလူတက်တဲ့ဒီလိုဒီလိုလားဘာလို့လဲယုတ်တဲ့ငယ်အလ္လာဟ်စီပွားရင်ချက်ရအောင်လို့သစ္စာတမအလ္လာဟ်ရှင်ကအမေရှိတယ်ဝါလာတကရဘူမာရတိနောက်တော့ရိုဒီကိုချင်းချအောင်လုပ်ပြတဲ့အရာရိုဒီရဲ့ကဘူချက်ရအောင်လို့လည်းနောက်တော့အရာကူကချင်းစီတူကဝါလာတကရဘူမာရတိအဘူနာဝါလာတကရဘူဇီနာဇီနာရဲ့အနာရဲ့မောင်းနေတော့မနာဘူအလ္လာဟ်တို့ဝါလာတကရဘူမာရတိယတိခလေရဲ့ किसी အနာကိုလည်းမတော်နဲ့တိုင်ဖို့ဆိုတော့အဝေးကြီးသရရှင်လမ်းပြီယတိမ်ခရီးပစ္စည်းကိုဝါဘူးစားဘူးယူဖို့ဆိုတာအဝေးကြီးအဲ့ဒီပစ္စည်းရဲ့အနာကိုလည်းမသွားနိုင်ဘူး။အခုကျွန်တော်တို့ယတိမ်လေးချစ်တဲ့လူတွေအများကြီးပဲ။ယတိမ်လေးချစ်တဲ့လူတွေဘောချစ်တယ်။အယူကိုချစ်တဲ့လူတွေတရားမအောင်ဘူးပဲ။အမွေခွဲလို့တော်လို့ကျွန်တော်လည်းတော်ပါတာပေါ့။မအယူတယောက်ရှိဒီအယူကအလားပဲတဲ့ပဲရေတောက်လို့သရှင်ကလာဆံတို့တော့ပြီးသရှင်ကလာဘူပါပြီလို့အခုအမွေခွဲကံဒီမှာအမွေခွဲပြီးရင်အယူအလုပ်ရဆိုတော့အယူကိုဘယ်လိုထိမ့်မယ်အဲ့ကောင်မကြီးအမွေလေးဖြစ်တယ်ဘောပေါ့ဆိုတော့မနေ့တည်းအတီးပဲခွေးမှလည်းမကြည့်တဲ့ဒီအယူကိုအဲ့ဒီအမွေခွဲဖို့ဖက်ချလာလို့ဒီနေ့ရက်တော့အလူမှာအယူကဟိုမှာသွေးတိုးတယ်တက်တော့ဆာဆာလို့အချင်းကောင်းလာဘောပလာတာဖြစ်နေစားငါညီမပတ်ပလိုက်တယ်ဘုမမတင်တာစားပလိုက်တယ်ကျတော့စားတော့နောက်တော့အမလာပြီးဆောက်ကြတော့ဝလာတော့တောက်ပေါင်းကြငါပဲကြည့်မှငါညီမဘုမကြည့်လို့ပဲခွေးမကြည့်လို့ရှာဘုမကြည့်ဒီတော့ရဲ့ဘုမရေတော့လို့ကလည်းမကြည့်တာတော့ဘုမဘုမပဲခွေးမတက်ကြည့်ဘူးဒီမှာအမွေခွေးမယ်ဆိုရင်လည်းတော့ပဲကျင်ရသေးတယ်ပလာတာကျွေးတော့ဓမ္မပြေတော့ဖောက်ကြတဲ့တဲ့တဲ့ပါတော့ဘာဖြစ်လို့လဲဆိုတော့နော်အကိုကြီးတော့အလို့ညွန်တော့ဘူးအဲ့တော့ကျွန်တော်ချိန်ပြီးတော့ဒီစလမူတော်နေတာ။ဟောအမကပါချိုးရမယ်။အမေနေရာမှာအမဟွန်းအယူကငါပဲတောင်းဘူးအမေကောက်အတော်တယ်။တို့ရေဒီမနေတယ်တော့ပြည့်အတော်ပါဘူး။အမွေကလည်းမအတော်ဘူး။ဘောပြောပြတာကျွန်တော်တို့လူတွေကမတရားတော့တရားကမတရားတာမကြည့်တော့။အခုဘယ်ကြတာဟိုအယူကတော့ဆုံးဘယ်တော့တက်ပြောင်းလို့ဒီမှာပါသွားတော့ဘူး။အဲ့တော့အယူကဒီဝါရဒီကောင်ကဒီဝါရကိုကျွန်တော်ပြောပြတယ်အဲ့တော့လူတွေကဒီရက်ကျတင်ကလေးဥစားတွေဥစားတွေကိုကျွန်တော်တို့ကဖြစ်လို့အမွေတရားခွဲပြီးတဲ့နောက်ပိုင်းမှာအလာပြတော့ဝလာတကရမှုမှလည်းဒီနမတိမေကောင်ကဆုံးမှာတို့ပစ္စည်းကိုမျိုးတန်းတန်းမရှိဘူးဒီလည်းချိန်ပြီလားတော့ဝိန္ဒဟာပေးရမယ်ဘယ်ချိန်ဒီချိန်မှာချိန်ဟာပေးရတော့ကျွန်တော်စားဖို့ပြောတော့ဘူးတော့အဲ့ဒီကောင်ကလေးတွေကဘာမှနားလည်တော့ဘူးဘယ်အပေါ်ကငန်းနာကြောင်းလားဒီကောင်ကဒီဘက်တော့အပေါ်တည်းလားမင်းတို့ကြည့်ထားတော့မနေမရဘူးသူညမှာသူရှယ်ရကသူ့ဘာကိရဒါပဲသူညသူညလို့မရဘူးအဲ့တော့အလ္လာဟ်ကတော့နေချင်းပေးနေချင်းပေးလို့ရတယ်ဘာဖြစ်လို့ယတိမ်ကလေးယတိမ်ကလေးတော့ပြီးတော့မနေရတဲ့ကလေးမိဘတွေဝါတဲ့ကလေးအွယ်မရောက်ဘူးအဲ့တော့ယတိမ်ခေါ်တယ်မိဘမရှိတဲ့ကလေးအောက်ကယတိမ်ခေါ်ရမယ်ယတိမ်ခေါ်တယ်လို့ယတိမ်တော့မရဘူးယတိမ်ကိုညံ့တယ်မအောင်တိုင်ကျွန်တော်ယတိမ်မဟုတ်ယတိမ်ပြောဘူးခေါ်တယ်မိဘပြည့်တဲ့အချိန်မှာအရွယ်မရောက်သေးတဲ့ခရီးကိုယတိမလေးလို့ဆွတ်ရတဲ့ခရီးရဲ့စီဥစားကမိရဲ့အကူရကတော့အင်နလ္လဒီနယာကူလူနာဝါဒယတာမဇုလ်မန်အင်နမာယာကူလူနာဖီမူတူလီနာအဲ့ဒီယတိခရီးအောက်စားပစ္စည်းကိုစားရတဲ့ဘောင်ကိုတော့လိုက်မင်းမလိုက်စားရအမေကစားတာမဟုတ်ဘူးတော့ဖိဘူတူနီနာရာမင်းရဲ့ပိုက်ထဲမှာဂျဟန္နမ်ရဲ့မိရဲ့မိတော့တွေကိုမစားနေတာကြရမနေကြရင်နောက်ဖြစ်ပေါက်ကနေလို့မိခဲ့တယ်ဆက်နေတေဖို့ရှိမှတ်တာတော့ချက်တိကပစ္စည်းအဲ့ခိမ့်ပေးထားလို့ရသူတို့ငယ်သေးအင်လာဘင်နတိဟီရာအာဆာဘယ်လိုထိမ့်မှာတော့အကောင်းဆုံးပုံစံနဲ့ထိမ့်ရတယ်လို့ပြောဘူးဒီကိုတော့ရောက်ရှိတယ်
အခုဘုရားကတော့ပြောဆိုအမောက်ကနဲ့များတယ်များလို့ရချင်ကလေးပြည့်စုံနေပေါ်လာဘုရားပြောတယ်ငါသိတယ်ငါသိတယ်ငါသိတယ်အဲ့တော့တရားတော်ကပြောတယ်အဲ့ဒီအချိန်မှာသူ့တော်ရင်ဖြစ်တဲ့သူ့ပေးခြင်းရမှာမဟုတ်ဘ누구ကပေါင်းပေါင်းမုံမုံကြွန်းကြွန်းကြည့်ရင်ဒိတ်တက်လဲအဲ့ဒါကိုကြည့်ဦးတရားကစဉ်းရင်ဘာမှနားမလဲသူကတော့အရာကြီးလို့သူ့တော်အလိုမရသဘောပေါက်လားပဲအဲ့တော့ခင်ရအားစဒီခလေးရဲ့ပစ္စည်းအမှန်မပြောင်းမရွေ့ပေါ်အောင်မရွတ်ပေါ်အောင်ဘာလို့အဲ့မှာကောင်းကောင်းထိန်းနိုင်ရခြင်းချင်းတော့သူ့ကိုအမွေထိန်းနေတဲ့ခံတယ်အဲ့ဒီအမွေထိန်းကလည်းရတ္တပထိန်းလို့မရဟတ္တယဘလူကအရှုဒ္ဓအတိုင်းကတော့ခုလောက်ပဲယဘလူကအရှုဒ္ဓဆိုတော့ကုရ်အာန်ကတင်ကြတယ်အရွယ်ရောက်တဲ့ဆိုတော့အရွယ်ရောက်တဲ့နေရာမှာအပေါ်လေရှိတယ်။အမမေရှာဖီရဟမတ်အူလာဟ်ရဲ့တခြားပြည်ရှင်များကပြောတဲ့ဆိုရင်အသက်ဆက်ရှင်နေပြီဆိုတော့အလိုက်တယ်။အမမေအဘူဟနီဖာရဟမတ်အူလာဟ်ကလည်းရှိတယ်။ဆက်ရှင်နေမှာအကဲခလေးကလေလေဝဲဝဲနဲ့အလုပ်တွေကအလကိုင်မလုပ်တတ်ဘူးဆိုရင်ဆက်ရှင်နေမှာသူ့ကိုအလုပ်များဖို့25နှစ်ကြီးထိန်းပြီးသားရတယ်။အဲ25နှစ်ပြည့်သွားမှဒါသူ့တမိုင်းနဲ့သူ့ကိုပြေးလိုက်တော့ဘာကခင်ဗျားမှကျေးဘူး။ကျေးလို့ရှိရင်ဖြစ်ခိုင်းဖို့မလိုတော့အသက်25နှစ်ပြည့်လက်သူ့ကိုသူ့ပြေးလိုက်တော်တော်ပါလေ25နှစ်ကြီးတော့ထိပ်ပြီးလို့ရတယ်ခလေးကလည်းလည်းဘုရားရှိရဆိုရင်ဆက်ရှင်နေတဲ့ပစ္စည်းတွေကအပြာဒါတို့တရားရုပ်အမိမဘုရုံးမိတယ်ဟတ်တာရဘုရားရှိတယ်အဲ့တော့ယတိယဥစ္စာပစ္စည်းကိုတွေ့ဝိုက်တာအကြံဖန်လုပ်တာနန္ဒဘဝဇယားရှိတာဟိုဘက်အဖွက်ဒီဘက်ရှိတာဒီဘက်အဖွက်ဟိုဘက်ရှိတာဒါတွေအလုံးကလူရဲ့စီးပွားရေးကိုဖြည့်ဆင်းနေတဲ့လူရဲ့ရိုးစီးကိုချက်တဲနေတဲ့လုပ်ရည်ဖြစ်နေတယ်အခရတ်မှာသူရဲ့အသာကတက်တက်ဒုညမှာတာလေအဲ့တော့ဒုညမှာဘဝမကျင့်ရှင်မှုဆိုရင်ဒီအလုံးတွေကနေပုံပေါ်ထိတ်ရှောင်းဒီအလုံးတွေကနေခမားကိုခမားဘရော့ထိတ်နေနဲ့ရှောင်းနေတယ်အဲ့တော့ခမားစီပွားရေးမှာဘုရားဒီမှာအလ္လာဟ်ဘက်ကတည်းကအချိန်ကနေလာကြောင်းတော့တိတ်မရှင်းကြတော့ရှစ်တလုံးလုံးရှိအဲ့တော့ဘုရားစဗီအလ္လာဟ်ကမီလုကလောဝအုဖူဘီလ်အဟလ်အင်နလ်အဟလ်ကာနမစဖူလ်ဂရီဘီဒီဂျာလူတယောက်ကိုဂရီးပေးလိုက်တယ်စာချုပ်ထုတ်လိုက်တယ်အဲဒီစာချုပ်ကိုဘယ်တော့မှမဖောက်ပြက်နဲ့အင်နာလ်အာလကာနမစကူနာပေးထားတဲ့ဂရီးတိုင်းနဲ့ပတ်သက်ပြီးချုပ်ထားတဲ့စာချုပ်တိုင်းနဲ့ပတ်သက်ပြီးနမကယာမတ်တင်ကအလ္လာဟ်ရှိမမင်းတို့စကြောချင်းခိုင်ရနီယက်တွေပြက်လာပြီးစာချုပ်တွေကိုပြင်လာတယ်စာချုပ်ကိုဘာလို့တားတယ်ဂရီးတွေပေးလာပြီးဂရီးကိုတချက်လိုက်တယ်ဘယ်အစ္စလာမ်ပြောတာကဂရီးမပေးခင်ဆဲလာစေတားကလည်းဂရိပေးနေဒီမပေးနေဂရိမပေးနေအပြောက်ဘုံမှာရက်ကြီးဒါနဲ့တော့ဂရိပေးပါဆိုပြီးမပြောဘူးဆိုဂရိဘလောက်တည်းအရေးကြီးလဲဘလောက်တည်းအရေးကြီးလဲဆိုတော့ကျွန်တော်ရဲ့ပုံသိက္ခာကြဆင်းတဲ့တက်တာအားလုံးကမှပါပါတမန်နဗီဆလ္လာလ္လဟ်အလိုင်းဝဆလ္လမ်ဘဒရ်စစ်ပွဲဆိုတာအစ္စလာမ်သာသနာမှာပထမဦးဆုံးကာဖရ်များအဖြစ်တဲ့သာသနာချုပ်ပါမှုအဲ့ဒီဘဒရ်စစ်ပွဲမှာပါရဆာဘာလည်းအစင်ကဘလောက်ပြည့်လဲဆိုရင်တမန်တော်ကပြောမှုတယ်မင်းတို့ကလည်းအားလုံးအလ္လာဟ်မှာပူလိုက်တယ်ဒါတော့ဘဒရ်စာဘာတိုက်တဲ့ကုနာကလူကလည်းအရင်ကအစလုံးတာဝန်ရှိပြီးအစင်ရတယ်ဘဒရ်အစပွဲမှာတန်ခိုးနေဟဇရတ်ဥသယ်ဖာနဲ့သူ့ရဲ့အဖေဂျမန်လေဝတော်နေတယ်ဆိုတော့မဒီနာကိုသွားတယ်ရှိပွားရေးအိစာလမ်းမှာမက္ကာမှာအဖားထလာရအဖားကလည်းဘုရားတွေ့တဲ့အဘူဂျဟလ်လေအဘူဂျဟလ်ကအဘူဂျဟလ်ကပြောတယ်မျက်နှာသိမ်းမြောက်ဖမ်းတော့ဘယ်တော့အကျွန်တော်ဒီတိုက်ကြမှုကျွန်တော်တို့အစီရတာကျွန်တော်တို့မဒီနာတော့ဘာကိစ္စစီပွားရေးကိစ္စရောင်းဝယ်ကိစ္စစိတ်မချရငင်းတို့ဟိုမှာသွားတော့မစင်ပြင်းမဲ့ပေါ့မွတ်စလင်ဖြစ်ပြီးသွားလို့ရှိရင်မင်းတို့မွတ်စလင်နဲ့ပေါင်းပြီးငါတို့ပြန်လာပြီးစော်ပဲကောင်းလောကကြီးနေပေါ့စော်တော့ဘူးဘုရားကလည်းမွတ်စလင်နဲ့မဖြစ်ဘူးဒီလူတိုင်းဘာနဲ့သူ့ပြည်ဂျမန်ကမင်းဘာလို့ပြောနေလဲမင်းကငါတို့ရာဇူမဟုတ်ဘူးပြောမှမလို့လားတိုက်ရမှာလေနောက်မင်းပြောမွတ်စလင်ဆိုတာလည်းမသိဘူးငါကစီးပွားရေးကိစ္စနဲ့သွားနေတယ်ဆိုအဘူဂျဟလ်ကတခုနေတယ်အကယ်၍ဘောဟာမင်းတို့ဂရိတခုလိုပြရမ
မင်းဟိုရောက်လို့မင်းဟာမင်းမုဆလင်ဖြစ်သွားတယ်ဖြစ်သွားပြီးတဲ့နောက်ပိုင်းမှာမိုဟမ္မဒ်နဲ့ပေါင်းပြီးရုပ်ဘူလာတိုက်မလားမင်းမတိုက်ဘူးလားမတိုက်မတိုက်ဘူးလို့ဂရိတ်တွေအာခင်ဗျားတို့ညာဒီမှာဘုရားပြောတယ်ကျွန်တော်အစ္စလာမ်မကလို့ပါပဲဒီကခင်ဗျားကဘာလို့စစ်တယ်ရမလဲကျွန်တော်ခင်ဗျားကိုဘရမလာမတိုက်မင်းဂရိတ်ပြေးလာဂရိတ်ရုပ်ပြေးလိုက်တာပါနေကိုယ်တိုင်ဖမ်းတဲ့ဂျမန်မွတ်စလင်မဖြစ်သေးဘူးကာဖရ်ကဘဝမှာဂရိတ်ပြေးခဲ့တာလွတ်လိုက်သူလွတ်လိုက်သူနဲ့ဘယ်ပေါ်မှာမကြည့်ရရပေါ့မဒီနာရောက်တော့ကမ္ဘာနဗီဆလ္လာလ္လာဟူအလัยဟီဆလမ်နဲ့တွေ့တယ်။တွေ့ပြီးတော့အစ္စလာမ်ကိုလေ့လာတယ်၊သဘောကျတယ်။အစ္စလာမ်ကိုလက်ခံလိုက်တဲ့ကလမာဖတ်တဲ့မုဆလမန်ဖြစ်သွားတယ်။မုဆလမန်ဖြစ်ပြီးတော့တမန်တော်ကအလုပ်ရှောက်နေတာကိုသူကမြင်တယ်။တမန်တော်ကလူစုနေတယ်။ဒါဆူရလာဘူးဆူနာဘာဒီလူတွေတော့အားရရှိနေတာ။ဘာသာတာနာစပွဲနဲ့ပတ်သက်လို့မချတဲ့ဘဝရှင်ဆိုင်ရမယ်။မကတော့ကဖရီနေတော့ငါမတင်အားမရှိဘူးသူတို့ကထောင်ကနားလာမှာဒီမှာယာကနားတော့မရှိဘူးတို့ရအောင်မကြည့်သေးဘူးငါတင်အားစုနေတာဩကုလိုဒီစပာဂျန်နတီဒီစပာမှာပါတယ်ဟာဇရတ်ကူဇာဘာကကုလိုကျတော်ပါလို့ရလားဟာမင်းပါတော့ပေါင်းပြောမင်းတို့လူထောင်တော်မောမောအရာမောင်းပေါ်နေတယ်မင်းကောင်မင်းဒီကောင်ညောင်းပါလို့ရပါလို့ရတော့ဟောအမလူအားတော်လို့နေတယ်အော်ဒါတော့ချင်းလေကျွန်တော်တို့ကိုလမ်းမလိုင်းနဲ့မကားပေါ်ကျွန်တော်တို့ဖမ်းလိုက်တယ်ဖမ်းပြီးတော့မင်းတို့မဒီနာသွားဖို့လဲကျွန်တော်တို့ဟုတ်တယ်ပြောတယ်ဟုတ်တယ်တော့မစလမန်နဲ့ပေါ်ပြီးတို့ကိုလိုက်တိုက်မှာမလားပြောတော့ကျွန်တော်တို့ကဘာမှမကြည့်ဘူးဒီကကနာမကြည့်လို့မတိုက်ဘူးကိုပြောလိုက်တာကိုကိုရဲတာကိုဘယ်တိပါတော့ဒီတိမလဲတော့ကျွန်တော်တို့ကာဖီကိုပဲဒီဂရီးပြရတာကိုမတိုက်ဘူးသူတို့ဒါပေမဲ့ကျွန်တော်တို့သွားတယ်ဘာဖြစ်လို့လဲဘာသာမှပါရမီကိုဂျန္နတ်ကိုမဲ့အတိတ်ရအလုံးမအလုံးအဲ့ဒါကြောင့်ကျွန်တော်တို့မသိမနဲ့ခရီးပြေဘာပြောလဲတမန်မုဟမ္မဒုရ်ရာဆူလ်လာဆလ္လာလာဟူအလัยဟီဆလမ်ဘာပြောလဲစစ်ပွဲရှုံးသွားတာကတ္တနာမရှိဘူးစစ်ပွဲနိုင်သွားတာကတ္တနာမရှိဘူးကတ္တနာကမုဟမ္မဒ်ရဲ့နောက်လိုက်တွေကဂရီးကိုလွယ်လွယ်ပြေးပြေးရလွယ်လွယ်ဂရီးချက်တဲ့လူမျိုးဆိုတဲ့အခေါ်ငါမခံနိုင်ဘူးမျိုးမလိုက်ဘူးစက်ပွဲရှုံးနေချုပ်သွားဘူးစက်ပွဲရှုံးတာဝဲနေကြတော့အနိုင်အဆုံးဆိုတာအရေးရှိတယ်သခါနေနဲ့သခါရှုံးနေတယ်ဒါပေမဲ့ဒီပေါ်လေအစိမ့်မရှိတဲ့ကောင်းလေးမသက်ကဂရိမကြည့်တဲ့ကောင်းလေးဒီမသက်ကရှိသားတဲ့မသက်ကြီးအခုတမျိုးခဏကြတော့ကြာတမျိုးပြောမယ်မသက်ကြီးအဲ့လိုတော့တော့ငါကိုယ်တော့မခံနိုင်ဘူးတဲ့အဲ့တော့မုဟမ္မဒ်ရဲ့နောက်လိုက်ဂရိချက်တဲ့မျိုးဆိုတဲ့အပြောခံရမှကြောက်တဲ့အတွက်ငါစက်ပွဲရှုံးသွားတယ်ဟိုမှာလေမင်းတို့တာပါနေတော့လိုက်လို့ရှိနေမှာပဲလေဘာသာရေးသာသနာ့ချုပ်ပါမှုမလိုက်လို့မရခဲ့ဘူး။ဘာဖြစ်လို့လဲ?တတိချက်ကြီးမှာကြောက်ဘူး။အစ္စလာမ်ကဘာမှာအဲ့လိုချော်ချမ်းခဲ့တာ။အစ္စလာမ်အဲ့လိုနာမည်နဲ့ကဘာမှာတက်တာ။ဒီနေ့ကျွန်တော်အစ္စလာမ်အမိခံတဲ့ဘိုင်နဲ့ကျွန်တော်တို့ရွယ်ရွယ်လေးလေးနဲ့ဒီနေ့ရွယ်ရွယ်လေးချက်လိုက်တယ်။ဒါကြောင့်အလ္လာဟ်ကပြောရှိတယ်။ "Innal ahda kana mas'ula" very very စဉ်းစားပြီးတော့ပြောနေတော့။စာချုပ်ချုပ်နဲ့စဉ်းစားပြီးတော့ချုပ်တော့ပြီးလို့ရှိရင်အဲ့ဒီတိုင်းအဲ့ဒီအတိုင်းကအလ္လာဟ်ကပြန်ပြီးတော့ဘာလို့မလဲ။စစ်ကြောမင်းများချင်းခံရနိုင်ရှိမှာအဖြစ်ပြီးခံရဝေါဘုလ်ကိလ်အီလာကင်တုံဝဒီနုဘီလ်ကစ်ဒါစ်အလ်မစတကီမ်ဇာလီကခိုင်ရူဝအဆန်တာမီလာရူဒီရက်ခါကိုလူရဲ့စိတ်ပွားရေးကိုချက်စီအောင်လုပ်တယ်ချက်တယ်လူရဲ့ရူဒီကိုချက်တဲအောင်လုပ်တယ်အင်းနောက်တော့ချက်တယ်ကဘာလို့ပါလို့ဆိုရင်ဝေါဘုလ်ကိလ်အီလာကင်တုံတရပ်ကျွန်တော်လည်းအမြဲတိုးတဲ့ဈေးကိုထမဈေးကိုရဲ့စကားကိုယ်ကြီးခူတာအမျိုးသားခူတာအလေးခူတာ၊ကြိုက်ခူတာအလောရှိနာကမိတ်လို့ဘူးလေအလိုက်ကလေးကပါမိတ်လို့ဆိုရင်အုတ်ချုပ်တဲ့လူသားသားကဇလုံးလုံးလာဆိုရင်ဇလုံးကလူရှိဟိုတပြက်ကလူသွားတာလည်းဇလုံးပဲဒါတပြက်လူသွားတယ်တခိုးကခိုးသွားဒါလည်းဇလုံးပဲတခိုးကခိုးသွားနောက်တစ်ခုကကိုယ်ကိုအကာအကွယ်ပေးရမယ်ဟုတ်တော့တဲ့ဇာလာသူကအနိုင်ချက်ပြီးတော့ပါသွားတာမတရားအဖို့ကောင်းလိုက်တယ်မတရားဒီနေဒီကိုလာလို့သိနိုင်တယ်မတရားလာပြီးတာကိုလို့လိုက်တယ်အလ္လာဟ်ကအဲ့လိုအဇာဘ်လာပြီးဆိုရင်မျိုးသတိထားအဲ့ဒီအဇာဘ်ကအလိုလိုလာတာကိုအစိုးရဘက်ကကပုဂ္ဂိုလ်ကပူပေါင်းပြီးတော့ကိုယ့်ကိုဒုက္ခပေးလာပြီးဆိုရင်အဲ့ဒီအဇာဘ်လာတဲ့ဒီဝေချက်ကမင်းတို့အလုပ်လုပ်တဲ့နေရာမှာအလေးခိုးတာတွေလုပ်လာတယ်၊ကြိုက်ခိုးတာတွေလုပ်လာတယ်၊ quality ခိုးတာတွေလုပ်လာတယ်အတွက်အလ္လာဟ်ကလည်းအဇာဘ်ချပေးတယ်။အဲ့ဒီအဇာဘ်ကဘာလို့အနာပိုင်ရဲ့ဇလုံးလုပ်ခြင်းကိုခံရအောင်ကျွန်တော်စီးပွားရေးကိုတက်တယ်လို့လာတယ်။အကယ်၍သာအလေးခိုးတဲ့လူတွေနေတဲ့တပတ်ကိုတရိစ္ဆာန်ဒီပါလို့ရှိဘူးဆိုရင်အလ္လာဟ်ရေတော်တော်ဇမ္မာအဲ့မှာတိုက်မှာမဟုတ်ဘူး။
အဲ့မှာတရိစ္ဆာန်တွေခွေးတွေနွားတွေရှိလို့တဏှာလို့ခန္ဓာကြီးကိုမပိတ်ဒီလူတွေကိုဘယ်တော့မှလာမုန်းလဲဆိုရင်အရေးကိုရအဲ့ကိုရဘယ်တော့ဒီအလ္လာဟ်မုန်းလဲဆိုရင်အဲ့ဒီလိုလုံးတဲ့သူကိုအလ္လာဟ်တော့ကြီးရမှာမတိုက်ဘူးအစ္စလာမ်ကကဘာပေါ်မှာပြန်ခဲ့တယ်အကောင့်တရေဆိုတာအဲ့ဒါနဲ့ပြန်ခဲ့တယ်အစ္စလာမ်ကဘယ်လိုဆိုပြန်ခဲ့ရမို့ကျွန်တော်ဒီမှာလည်းမပြောပါရဘူးအစ္စလာမ်ကမန်ကရှာဖရေးဆမင်းနာဇေယောင်းဝယ်လုပ်တဲ့ခမန်လူပြောင်းနားမလဲမတရားပဲအခွေးတော်မယူတော့ကျွန်တော်တောင်းတာလဲအဗ္ဒူလာဟ်ဘင်ဂျူရိုင်ရဒီအလ္လာဟ်တာအန်ဒီဂျူရိုင်ဘင်အဗ္ဒူလာဟ်မြေတော်ဝယ်လို့ဆိုရင်ဘုရားကားမပေါ်သေးဘူးမြေစီးသွားတဲ့မြေတော်ဝယ်လို့ဘာဖြစ်လို့လဲခရီးသွားတဲ့ခါမှာမြေစီးသွားတယ်ဆိုတော့မြေစီးရောက်တော့ကာပွဲသားတွေကိုပွဲသားတွေအများကြီးရှိတဲ့ကောင်းမဲ့တဲ့ညာတွေဘိုက်ဘိုက်နဲ့ဘိုက်ဘိုက်နဲ့ဘိုက်ဘိုက်ကြီးပဲတော့မြင်ပုံလိုက်တဲ့ညာထပုံလိုက်တယ်အကောင်းလိုက်ဆိုင်ကြိုက်လာတော့မြင်ဝဲဟုတ်လားဘလို့သုံးတယ်သုံးညာဘလို့ပြောတာသုံးညာအချက်တော့လို့ထားပါဘာထဲကြီးလဲဘုလို့အချက်ပါခမမများဘူးကျွန်တော်ကဈေးမများဘူးဒါကဈေးနဲ့ပေးကြည့်လေဗျာခဏဈေးနဲ့ကြည့်လေခဏ300လို့ပြောရတယ်ခဏမျိုးတော့မဖြစ်ပါဘူးကွာထားသူခဏကျွန်တော်ဈေးပေးကြည့်ကျွန်တော်မများဘူးအမှန်တရားဈေးများလို့ဝယ်ရမလို့ငါကတဖို့ပစ္စည်းဆိုလို့ဝယ်ဟုတ်ပြီတဖို့ပစ္စည်းဝယ်မလာဘူးဟလာကောင်းမွန်လို့စားနေတယ်ပစ္စည်းကိုဘုရားဘုရားတော်လည်းဖလားဖလားညခဏစောကားတဲ့ညနေတော့ခမားတော့ပါတခုတော့ကျွန်တော်မြင်ဖို့တခုပစ္စည်းကိုခမားတော့နေတာမကြည့်ဘူးလေဘာဈေးကတခုသေးဖြစ်တော့တော့တခုသေးတယ်ပေါ့အဲတခုသေးတော့ဒီတော့ငါကြည့်ရတာတခုပစ္စည်းတခုပစ္စည်းတော့မဝယ်ဘူးမဟုတ်ဘူးပိုင်နာလို့ပါပိုင်နာလို့ပိုင်နာလို့ပတ်စံလို့လို့อ่ะအိမ်မှာမင်္ဂလာတော့ကိစ္စကြီးတယ်ပတ်စံတော်တော်လေးလို့လေအဲဒီပတ်စံလို့လည်းရတဲ့ဈေးနဲ့ရောင်းမယ်ပြီးတော့လာခရက်ဘယ်လောက်သိနေတယ်အဲ့တော့ဂျူရယ်ဗျာဘူလာကသူရှိတယ်ကျွန်တော်ဈေးအမှန်ပြောပါဘူးဒီလိုမောကောက်ကဈေးတယ်ကျွန်တော်မဟုတ်ဘူးဒါတော့ကျွန်တော်က300ပြောတယ်နည်းလို့ဟုတ်တယ်နည်းတယ်နည်းတော့ရပြီလေဆိုတော့ပြရတယ်ဘာလို့လဲခဏပါလို့လဲခဏတော့ကောင်းတာဒါကမုဆလမန်မုဆလမန်တယောက်ပြရမယ်ဖြစ်လို့ဘယ်လိုလဲတလေနားတော့တော့လုံးနိုင်ကိုကျူးသားကျွန်တော်မုဆလမန်မုဆလမန်ဖြစ်ပါဖြစ်ကျောင်းပစ္စည်းတော်ကျတဲ့ဒီတော့ကမြန်မာလူကြီးငါတို့တမန်တော်တော်လာတယ်မန်ကရှာဖလေးဆမ်မန်ကရှာဖလေးဆမ်လူကြောက်ပစ္စည်းတစ်ခုရောင်းနေတယ်အဲ့ဒီလူရဲ့အာနေချက်ကိုအတုံးချပြီးအခွင့်ရေးယူသွားတဲ့ပုံမှာငါဥမ္မတ်ရောင်းတဲ့လူရဲ့အာနေချက်ကိုအခွင့်ကောင်းယူပြီးတော့အမျက်ထုတ်သွားတဲ့ပုံမှာငါရဲ့ဥမ္မတ်မဟုတ်ဘူးဆိုရင်တော့ပြောပြရတယ်အဲ့တော့ဒီပစ္စည်းကဘလောက်တန်တဲ့ပစ္စည်းဆိုတော့မသိဘူးမင်းကပတ်စံရရင်တစ်ခုပဲသိတာငါကြည့်တယ်ဒီမြင်းကိုအုတ်သွားရောင်းရင်ဘလောက်ရမလဲဆိုတာသဘောပေါက်လားအခုသွားရောင်းရင်ဘလောက်ရမလဲဆိုတာငါကြည့်တယ်ဒါပေမဲ့မင်းမသိဘူးမင်းမသိတာကိုအခွင့်ရေးယူပြီးတော့နိုင်သွားပါမျက်စိပဲဘယ်တည်းမလျှောက်ဘူးလားနောက်ထပ်ခန့်နေပေါ်ဆိုပြီးတော့နေနေတော့ပြီးတော့ပူပါထွက်တော့အဲ့တော့သူကပေါက်လေးအမှန်မသိဘူး။အဲ့တော့ကျွန်တော်တို့ကမုဆလမန်ကပါတယ်။လူများဘိုင်းနာတဲ့ပစ္စည်းဘရောကမယူရဘူး။ဘိုင်းတော့ပေါက်လေးအမှန်တော့ရှိတယ်။အဲ့တော့အဲ့တော့ဒူရာဒူရာဒူလာကတော့အေးချမ်းမနိုင်တာ600ဒေါ်လာဘရောဖလာလက်600။မင်းက3000နဲ့ပြောတဲ့ပစ္စည်းငါက600ပါတယ်။ဒီပစ္စည်းက1200ပဲ။ဘလောက်တန်လဲ1200တန်လဲ။ငါအခုတော့ရောင်းမှ1200ရမယ်။400အမျက်ငါစားမယ်။မရှိဘူး။မကျေနပ်တဲ့အဘယ်မကျေနပ်တဲ့ဘာဖြစ်လဲဘယ်ခဏနဲ့ဘယ်မှပြန်နေ ਉ ဒီပတ်စံဒီနားမှာခဏခဏခမရကဘာလို့ပြောရလဲမွတ်စလင်အဲ့မွတ်စလင်ကျွန်တော်ဖြစ်လို့ရတယ်ရတိတ်လေးစားလို့ပါဗျာလေးစားလို့အရင်ကျွန်တော်အဲ့မွတ်စလင်လုပ်ပြီးပါဟာဒါဂျူရိုင်ဘင်အဗ္ဒူလာဟ်ရဒီအလ္လာဟူတဝါလာဟူမြေမှာကိုသွားတရားဖို့သွားတာလို့ဈေးမှာအဲ့ဒီယခုဒီနဲ့ဒီအပေးတွေတခုကိုတမန်တော်ကြွားကုန်တယ်လို့လည်းတဲ့ပုံမှာဘုလူကကံမှာဖလိုက်တယ်ယခုဒီမိမကကံမှာဖလိုက်တယ်ဒီကံမှာသူကမြေရောက်တယ်မုဆလမန်ကြောင့်ရတရားဝယ်လို့တဲ့ပုံစံလေးမှန်သွားတဲ့ပုံမှာဘယ်လိုအီမန်ပါလဲတောင်ကျော်တဘောပေါက်ဖို့လို့ကျွန်တော်ကြွတာပါဒီလိုဒီအလေးပူတာ၊ကိုက်ပူတာ၊ပိတ်တာပူတာဟောဒါလည်းမချမ်းသာတယ်ကြွတယ်နာရီဘရောမမချမ်းသာဘူး
ဒါလေးလုံးစားနေလို့လည်းကျွန်တော်တို့ကိုပြောပြီးပြခုနသီမာကြီးရတယ်တမန်တော်ကမိတ်တော်ကအာနာပိုင်ရဲ့အရင်ကြီးချင်းအာနာပိုင်ရဲ့အနေချင်းကိုခံရတယ်ဒါပေမဲ့ကျွန်တော်တို့ကဒီခက်တာအလွယ်နဲ့ဆက်တာတည်ပြတာဆိုတော့တခုချင်းတယ်အဲ့ဘလို့လေတာကိနာမမရောအောင်ဆရာမဘာသာရဲ့အရာဒုက္ခပြည့်ကျွန်တော်တို့အစင်ဘုံမပြေတော့ရောင်းစားဒီဟုတ်ဘုံပါဒုက္ခပြည့်မင်းအသုံးမချဘူးမင်းပစ္စည်းခိုးတာမင်းတန်တော့မထက်တာမင်းအပြင်းတိုင်းပြောပြီးမရောတာဘာဖြစ်လို့ဒီလိုဆွဆွဲနေလဲအလ္လာဟ်ရေးပြတာအလ္လာဟ်ရေးပြတော့ကျွန်တော်တို့မပြောကျွန်တော်တို့မစလင်မလားဆရာဘယ်လိုမစလင်ဘူးကျွန်တော်မစလင်မလားမင်းကိုက်ကိုရတယ်ဆရာလေးပေါ့ဝေဒီနောဘုကောင်းတယ်မုန်တိတိသာအမေရှိရေတော့ပြိမာပြောဘူးလေကဒါလည်းမုဆလမားရဲ့အယောင်ွယ်လို့ချိနေတယ်စိတ်နဲ့ဘုတော်ကောင်းတယ်သူဟုတ်ဘုံမှာစားပြီးမောင်းလို့တယ်ပြောပြမောင်းလို့တယ်ဘာလို့ချားလို့လဲချောက်မောင်းလို့တယ်ပြိမာရတာခလေးတွေတယောက်ရှိသွားပြီအစ်မပြေရှိသွားပြီမိမတော်တော့ပေါ့ရှင်တို့ညိုညိုဒီလိုလုပ်တာတော့တယ်ဒီရုပ်ကြီးမမွေးခင်ကတော့လုံးရောက်မှာဒီပုံမှန်တော့တော့ကျွန်တော်တို့ဘဝပါပြတယ်။ယောမနက်မှတောင်းဖို့ဒီလျှောက်တာပိုင်းစားပြီးရောမှာငေါလုံးငေါင်းကြီးဘယ်တော့ဆောင်းတရာဒီနေပါရဲ့ပါပဲခါရူလာကိုစာရင်းစေးပြီးလိုက်ဘုံတော်မူတရားတော့ဒါဒီမှာမှချောင်းလို့ပြူချင်မှာတရားကဘုရားတော့ဘူးငေါလုံးရောက်တော့ဇလောက်အများကြီးနေစဒါလည်းဝင်လာဒါလည်းငေါလုံးရောက်ကြဘယ်လိုဝင်လဲဒါတရားကလည်းဝင်လို့ရမှာလေငေါလုံးလေးရှင်းပိတ်တာငေါလုံးပါတယ်ဘယ်တော့ရမှာမလို့လေဒါဒီလားကျေးရကြမယ်လာကလေးတွေကဟိုယူနေတာတော့ယူခတ်ပါတယ်ဘုရားစီဒီဥပ္ပယစီရတာပုံပေါ်ရတယ်အဲ့ဒါယူဖို့ကနဲအဲ့ဒါယူလို့ခတ်အဲ့မှာယေရှုပြေတာပါရောရောရောဘာကြည့်လဲကောင်ရောဘာမေးမလဲဘလို့လဲတော့အစ်ရောက်လာတာသူတို့ဒီခေတ်မှာတော့အတူတောက်ရဲကိုလိုကပြက်တယ်အစ်စောက်လို့ရတယ်ဒီပဲကခေါင်းလည်းဆောင်းတော့မှာပါတယ်နဲ့ဘုံတို့လိုပါလို့ကျွန်စင်းတာဆောင်းမှာပါရတယ်ဆိုတော့အဲဒါခံပြီးရမှုတွေကနွားတို့အထူးတော့တဲ့သူကဒီကောင်ရုပ်တဲ့အမြင်အထုပဲတဲ့စေစနာပုံပြီးတော့လုံကဲပြီးတော့ရောက်မှချန်တာလာတဲ့နွားတို့အစ်စ်ဆိုပြီးတော့တော့မတိုက်နိုင်ဘူးနော်ချစ်ပါမယ်ပေါ့သူအဆိုင်ရတာကိုတော့မခံဘူးဘောဘောအစီအရညာမုန်တိစမလည်းကျွန်တော်အေးစီမှာတရားအောင်ပေါ့တရားအောင်ထွက်လို့ကဆိုးကျင်တော့ကံစိုးကြလို့လာတော့ဘာဆရာကတွေ့ပြီးတော့ဆရာတို့ပေါ့ပေါ့မင်းသူတို့ကဆရာတို့ခေါ်ရင်မလာဘူးတဲ့ဦးကျွန်တော်ဒီမှာနွားပွေးရတာမဲလုံးနေမဲလုံးနေလာပါအစ်စ်အမွင့်ပြပြတိုင်းထိုင်ဆရာတို့ဒီလိုက်ခေါ်လို့မရဘူးချောက်ပဲထိုင်ပါတာတော့မသူကစိတ်ဆိုးတယ်ဘာမှမလုပ်တော့ဘူးခေါ်ရတယ်ဘာစိတ်ဆိုးရဝင်ထိုင်နေမာရှာလာမိလိုက်မိလို့ဖောင်ကဖွင့်နေတိုင်းဖွင့်နေတော့တော့ရင်းကြတာလေမဂရိညာဝင်ရှာပေါ်တဲ့ဘက်ချင်းကောင်းလာတယ်တော့ကောင်းပါတယ်နာရောသုံးဘောရှိတယ်။ဘာသုံးဘောတော့ရှိပါနဲ့သုံးဘောရှိတယ်။ဒီနဲ့တက်နဲ့ဝဲနဲ့ထွက်လာသုံးဘောရှိတယ်။ဘာကတော့ဘာမှလည်းအစားမဟုတ်ဘာဖြစ်မှလည်းမသိဘူး။ဒါပေမဲ့အစားတော့မမှန်ဘူးဘာလို့သူသွားပြီးသူကလာတယ်။အာနာရောဟိုအစားမတဲ့နွားတို့ချန်ထွက်ဟုတ်တာမဟုတ်ရေးပြီးနာရောရေရောသေးတာမရောဘူးဘာဖြစ်ရှိမှလည်းရေးပြီးတော့နေပြီးတိုင်းပြီ။အဲ့တော့ရေမရောဘူးနဲ့တော့တကယ်ပဲလားရေးရမဟုတ်ဘူးလို့တို့အမြဲအထူးတောက်တဲ့ကောင်ရေရောပြပြီးတဲ့ဟာလေဒီအစိမ့်မိသွားတော့ဘိုက်ကလက်မခံဘူးပါနာသူချီတော့တော့ပါနာကျွန်တော်နှာခေါင်းတော့ပါနာတယ်တော့တော်တော်လေးပြန်ကောင်းသွားတယ်အဲ့တော့သူမိမပြောဘာမှမစိုးရင်လေလူတွေအားလုံးကအထူးတောက်လို့ပဲအသက်ရှင်နေရှင်တယ်ဟဲ့ဒီရှိပိတ်တာအဲ့တော့မစမ်းမနေစီပွားရေးကိုကြာပေးနေတယ်ကျွန်တော်တို့ဝင်နေဖို့ကောင်းတယ်ကျွန်တော်တို့ကသဘောမထားဘူးပဲဒါပေမဲ့ကျွန်တော်တို့ကိုယ်လိုချင်ကိုယ်ဘာဘာတော့လဲသဘောပေါက်လားအဲ့ဒီကောင်ရှိပိတ်တာရိုးချက်လို့အဲ့တော့ဘာပိတ်တာကြောင်းနောရှိပိတ္တနဲ့ရှိပိတ္တဆိုတော့ဆချောပိတ္တပုံနဲ့ပုံခရမ်းတဲ့ပုံကဘုလပုံကြီးသွားတော့တဘုံနဲ့အရင်ကြည့်တယ်နောက်တဘုံကိုကျမမှာလည်းခါလေပုံဝင်တယ်ဘုမိကျမ်းနဘုရားနာမည်ရှိပိတ္တလူရုပ်ဆက်ဆက်တွေ့သွားလားအော်ဒီနေ့နဘုံတော့ဟုတ်တယ်ဗျာဒီနေ့အိမ်မှာနွားဘုရားနောက်တော့ခလေးမွေးလာပါရင်ဘုရားကလာတာပြောတယ်ပြောတော့ရောင်းတယ်ဘယ်နည်းဖရရာပဲအရင်သေးတယ်သွားတယ်ပဲရောင်းသွားတယ်ရောင်းတယ်နောက်တော့ရှိဘွေနာမည်ပါအောင်ချပါဘူးဆွေချမယ်ဇလောက်ပေါင်းတဲ့သူနဲ့ညာတာဘလို့ကြာနေဒီတိုင်းပဲဘလို့မနေနေချင်သူလုပ်ပြတဲ့ idea ဘလို့ပေါင်းတယ်အိုးရှစ်ပိတ်တာဘုရင်ကပြရှိဝင်နောက်ထပ်ရှစ်ပိတ်တာဘုရင်စအတရင်ဘုရင်ဘာတော့တော့မောင်ပြစ်တော်မျိုးဝင်ငေါလို့တယ်ဆိုတော့မရပြောဘူးလို့အိမ်ရောက်လာတဲ့မိမကြီးမိမတို့ဒီစီးတဲ့အလုပ်ပါရရောတော့အစားနဲ့ပူတည်အဲ့ဒါကိုပရမတ်ရဲ့တမန်နဲ့တိုင်ပြီးမှတော့ဘုလိုရောင်းတယ်ညီမပြမှာဆိုတော့လက်မြန်ရောမလျှော်တော့ဘူးပုရောပ္ပဆန်နဲ့ပါလို့ပုရောပ္ပဆန်နဲ့ပါလို့ဆိုတော့
ညာတဲ့ချောက်ကဲဘေးနခရာရတဲ့အရာဗီတာမင်စီလာပါလို့ဒီလိုညာဖို့ဂျပန်ကလည်းမောင်ရံမထူလာလို့ရှိတယ်တော့ဘဝကနားပြီးတော့ခါရနားစားလို့ညစ်တယ်လို့ပေါင်းသွားတယ်ဆိုပေမဲ့အဲ့တော့တော့ချိုးရအောင်အဲ့တော့ပြဿနာရဲ့စဉ်းစားနေပါလေဒီလိုရုပ်ရပြဿနာကဘာတက်ချက်လာလို့ရှင်းပြကြတယ်ဆက်ချောက်ပြတာဖြစ်သွားတယ်တော့ဘာလို့လို့လုံးကိုင်းအောင်ပြောတော့ပြဿနာလုံးကိုင်းတော့ဒီမြန်ရအောင်ဘယ်မှာညံ့ဘူးလို့စဉ်းစားနေလားစဉ်းစားကလည်းဟိုရန်ကုန်ကတော့တကယ်မှဖွင့်ထားတဲ့စဉ်းစားတော့ဆရာဝန်ကြီးလည်းလာပြီးတော့ပြောကဖဏမနွားရှိပြီးတယ်တော့ပြောတော့မင်းတူတူနဲ့ကျလာလာတာဘာဖြစ်လဲဆရာမောင်ရမင်းကြီးကဂျပန်ဆစ်ဆရာကြီးပါဆရာကတော့မွေးလို့ကြည့်နေတယ်မွေးနေပါဆစ်အရှိတရှိဂျပန်ဆစ်ရမယ်ပြောဘာလို့အောင်ကျမတို့ပြောတလုံးကြီးဆရာရဲ့မလုပ်ပါနဲ့တခါလေကူကမလန်းမှုဖြစ်တာစားလို့လည်းဆင်ပြေကောင်းလို့လည်းမဝင်ပါတိုင်းတိုင်းတိုင်းဟေးဆရာမဟုတ်မလဲမလဲလည်းညာကြည့်ရဘူးကဂျပန်ဆစ်ရတယ်ဂျပန်ဆစ်တော့တရားမွေးရတော့ဟာအကောင်းကြီးကဆိုလို့ဆိုတော့တရားမွေးရတာတလုံးတလုံးသူ့လို့ပရင်းနမနာယောမနာမိကောအောင်ဆရာရဲ့အစီအစဉ်ကြီးရတယ်။ဒါကောလည်းအဆက်ပဲထုတ်ပြတာပါ။နဲ့လာတဲ့ပုံနဲ့ကိုလာချောက်တော့လည်းတကယ်ဝင်ရှိနေတယ်။အောက်ကဲခါလာမှာတော့စိုက်ကိုလေးပဲ။ဈေးကလို့တော့စိုက်ကိုပျော်သွားတယ်။ရှစ်ပိတ်က26ပိတ်ကရောင်းတော့အဲ့ဒီလာတဲ့မှာ1000ကိုတယ်။ဒီမှာတယောက်1000ရေးတော့တရားကနေမွေးရကိုထုတ်တော့ဆရာကအဲ့လိုပြန်။သဘောပေါက်လား။အဲ့တော့အလေးပို့လို့ခဲ့ကိုလိုဘာမှဖြစ်လို့မရှိဘူးဆရာဝန်ကကောင်းဆုံးရတဲ့အချိန်ဒီမှာရောက်လာအပိုင်းအစိမ်းကမှလူနာလို့ရှိပါတယ်ဒီကနေ့ကအလုပ်ဖြစ်သွားပြီဆောစောစီးစီးအလာပို့လိုက်ဘာပို့လိုက်လို့ငါမိုးရေနှလုံးထုတ်လို့မိုးရေမင်းနှလုံးကိုပတ်စံပြီးသားလိုက်တယ်အများကြီးလက်ကူနာမလာတဲ့ချက်ဟာအဲ့လိုဆိုရင်ကျမတို့ဆွဲလို့ဘုံချက်ပြင်ပြီးပြရမယ်နော်ဆက်ကားလေးကြီးချေတော့အလုပ်မဖြစ်ဘူးဆိုတဲ့အလုပ်ဖြစ်ပြီးကျမဆွေးဆိုင်သွားမှာမရဘူးကျမဒီဆွဲတက်လို့ဘုံရောက်ချင်းမရှိဘူးအချက်ပေါ်လာကျေးဇူးရတော့ကျေးဇူးရပါတယ်ဗျာဟိုဆရာဟိုဆရာဝန်ပဲဆရာဘာလို့ပြရမလဲဒီကွာဆနာပဲအစ်စ်တော်မျိုးစားချွေတော့ငါသိပြီအာဆရာ16ပဲနဲ့လုပ်ပြီးယူလိုက်မဖြစ်ဝင်းကျူကချွေသေးကကွာဥဒိဆိုတော့ဆရာချစ်တဲ့ဝယ်ပဲဘယ်ဘယ်ကိုဘယ်လဲကောင်းကြီးနေနေတဲ့ခေတ်ကခဏပဲတော့နေလို့ပြရတာဆရာဘာမှမဖြစ်ဘူးမဆရာဝန်ကအခုရမလားအခုရအခုရမယ်အခုရဟဲ့မပြေရဘူးလားဆရာဝန်ကိုရှိစီယာချစ်တဲ့ငါပြစီဆရာဝါအားလာတယ်ကျွန်တော်စီထုံးနေမကြသေးတာပါလေဆရာနဲ့တိုင်းချစ်တဲ့ဟာဆရာဝါလည်းကိုရှိနော်တော့ကလာဘူးဝရိုက်ထားတယ်ကျော်ရပါဆရာဝန်ရိုက်ထားဆရာမဟုတ်ဘူးရိုက်နေတယ်ရွှေသမားရိုက်နေတယ်ဆရာဝါကိုရှိပဲပြန်သွားတယ်ရွှေသမားလည်းရှိလို့ကွာရှစ်ပဲပြီးတော့စကားပဲလို့ပစားအလ္လာဟ်ကနိုင်တယ်လို့ပဲချက်အားကြီးတဲ့ကဘောနဲ့ကပြိုက်တာပေါ့ရဲ့တဲ့ချက်သူများရောက်လာပဲဇင်းဝယ်ပေါ့အေးဒီမှာအလာပေးအသားလေးတော့အများကြီးတယ်ဒီလိုရှစ်ပဲရောက်တော့16ရက်ကိုအလာပေးတာအဲလိုဆိုကားလေးကအဲ့ဘာလို့ဒီကားကမှဆရာရှိစီပေးတယ်အိုးအဲ့ကကိုနိုင်ခရဆန်နိုင်ကမှဒီရောက်တယ်အဲ့လိုရှိကားလေးကမှတော့ဒီကားမရှိဘူးရှင်ကဘယ်တော့ကြာပြီးတော့အဆုံးပြာကားလေးမျိုးတော့ပွဲလာလမ်းကြီးပွဲလာမဂရီဘီမှာလို့လဲဘာပေါ်လာလဲတော့ပြောတော့ဒီငါတို့ဘယ်ကားကြီးဒီဆရာမဂရီဘီလားမဟုတ်ဘူးအဲလေးလေးချိန်တွေကွာတော့ဒီအစမီကောင်းမချိမဟုတ်ကိုချိန်တယ်ဟောကျွန်တော်ဒီကောကမဂရီဘီမှာစားရချာတယ်ဟွန်းနာဒီလာတော့ဒီနာတယ်လာတယ်ဟောဒီကောလည်းကျွန်တော်အချက်ကလမ်းကြီးဒီကောရောက်သွားလမ်းကြီးဒီကောတာကြီးတို့ကြည့်ရတဲ့ချိန်ပေါ့ဆိုရောက်သွားတော့အာရွှေဆိုင်ကပါလေဇကာဝူလာဒီဘကားလေးလေးကြီးနဲ့ကားလေးကြီးဘာလို့ဆမောင်းဟိုနာပြစ်ပါရအောင်ဘလောက်လို့အာတရားရှိစေဟာဘယ်တော့ဥတော်ဘယ်တော့မဟုတ်ဘူးဒါကောင်းတာဒါဘယ်ကရှင်ကလူရက်တို့ဘာပြောမလဲအမှန်ကဘာညာဆိုတော့ဆိုတော့ပြောတော့အခုလိုဈေးရောမဟုတ်ဘူးဒါအဲ့တော့ဗျာဟိုမှာအဲ့ဆောင်ရည်ဒီလိုဝတ်ချင်တယ်မကြီးတယ်မတူထားတယ်နဲ့ဘာနဲ့အဲ့မှာလည်းဘာလို့ခရိုင်းလေးပါလဲဟိုအတရားပဲဖြစ်ရတော့ဆစ်တယ်ဆရာယူလာယူသွားဘာညာဟိုအတရားအဲ့တော့ဒီကောင်ယူလာလာတော့ရေမြုပ်ကားပဲဆောင်ရည်မလာဘူးရေမြုပ်ကားကမှလာတော့ဆိုင်ချက်ပြီးပေါ်လိစီကတော့တူလိုက်စင်သားတို့ရတရားရှိစနေရောင်းလိုက်တယ်ခုရှိပြီးတော့ချွေသွားတာဝင်သွားတယ်ကားသမားကပုံကောင်းတယ်ဟုတ်အလားတူပြေးနေတယ်ဒါကရေမြုပ်တဲ့ကားဒီမှာတရားရှိစနေမြည်သွားတယ်ဘောတော့နွားလို့ဝင်ရတယ်မိမမှာလည်းနွားလို့ပါတယ်ပြန်လို့ညာဒီရရောက်တာဘရုဏတိလေဘရုဏတိလေ16ပိတ်တာနဲ့တွေ့တာဟောကောင်းနဲ့16ပိတ်တာနဲ့ဒီကောင်အဆက်လာဟောကောင်အဆက်ပဲရောက်လာမြေမွေးကြတဲ့က3ပိတ်တာပဲအစပေါ်ဒုညာသားခ
ခဏသူရိုက်တယ်သူသူရိုက်တယ်သူသူရိုက်တယ်အရင်ကလို့ဘာမှမဖြစ်ဘူးကဲကိုလို့ဘာမှမဖြစ်ဘူးခဏသူကိုကဲကိုပြီးရောင်းလိုက်ပြီးခဏပြောနေတယ်မလားမှတ်ထားဒီတော့ပုတ်ဖောက်နေတယ်အိုင်ကအိုင်ကဒီအိုင်ကကုလားမဖြစ်ဘူးဒီမှာငားလက်တယ်ဘောကပုတ်ဖောက်တယ်တော့မှာအဲ့တော့အလေးခိုးလို့မချမ်းသာဘူး၊ကြိုက်ခိုးလို့မချမ်းသာဘူး၊ကြွလို့ခိုးလို့မချမ်းသာဘူး။ရှိတဲ့ရိုဒီပိတ်သွားမယ်၊ရိုဒီတက်တဲသွားမယ်။ဒီနေ့ကျွန်တော်ဖတ်လိုက်တဲ့အာယတ်အားလုံးအသိပေးကြပါမယ်။ကျွန်တော်ပြောခဲ့တဲ့အစကတည်းကအဆုံးကြီးအားလုံးဒီအလုပ်တွေကိုမလုပ်ကြနိုင်တော့တဲ့ဘုရား။သင်ရင်ဂျဟန္နမ်သွားမှတက်တယ်ပဲမဟုတ်ဘူး။ဒုနီယာမှာပါချက်တဲမှုတွေအောက်ပါနေတယ်။အလုပ်ရုံးနိုင်မှာမဟုတ်ဘူး။အလုပ်ရှိမဲ့အားလုံးကမအမလုပ်နိုင်ဘူးသူကြီးရှိနေတော့ပါလေ။الحمد لله رب العالمين ولا عبد المتقين والصلاة والسلام على رسول النبي الكريم ربنا ظلمنا أنفسنا وإن لم تغفر لنا وارحمنا لنكونن من الخاسرين يا الله يا رحمن يا رحيم يا بديع السماوات والأرض يا ذا الجلال والإكرام يا حبيب يا قيوم برحمتك نستغيث اصبر عنا شاننا كله ولا تكلنا إلى أنفسنا طرفة عين حضرنا الله ولي من وكلنا من مولى ولي من نصير يا الله يا رب المتقين من يقول لي شرب كتنا ربك شرب يوم حاجة وزامة ولا شكر بك كان ربك شرب يوم يسير بايك ဘာသာရေးနဲ့လုံးဝတည်းမချိနေတော့ဘူး။အလ္လာဟ်တားနဲ့ထားတဲ့အရာတွေကရှောင်ဖို့ကြိုးစားနေပါလေ။ရှောင်နေတဲ့အားကိုအလ္လာဟ်ရှိခိုးပေးတာကိုဘုရား။ယာအလ္လာဟ်၊ဘုရားသခင်ရဲ့ယာနဲ့ယာနဲ့တိတ်နဲ့တန်းနဲ့ချိနေလို့ဘုရားမင်းမထွက်ရလို့ဒီကိုဂျန်နမ်ပတ်လို့ရင်းလို့ပြီးပါလေ။ယာအလ္လာဟ်။ဒီကျမတော်တို့ကိုလည်းပါဝင်ကြတော့ဘုရား။ကျွန်တော်ရဲ့မိသားစုကိုလည်းပါဝင်ကြတော့ဘုရား။ကျွန်တော်ရဲ့အားသမီးကိုလည်းပါဝင်ကြတော့ဘုရား။ယာအလ္လာဟ်။ကျွန်တော်တို့ဒီနေ့ဒီချိန်ချင်းလုပ်ရတဲ့အမှန်အားလုံးကိုရဟမတ်တော်ကိုပြုလိုက်တာဘုရား။ဘုရားကဘယ်လိုနိုင်တယ်ဆင်းရဲနေပါရင်နိုင်တယ်ဆိုတော့ဝိသရိနာဝတ်ပါဒုက္ခံပေါ်ပေါ်နေပြီ။